จ้าตั๋วแกละมะม่าเจี๊ยบเจาะจรบ่ไหวเลยซ้าตาเยยๆอาเซียนดิมะม่าจุเปลี่ยนไปเกือบแล้วมะม่าเจี๊ยบเสียหายมะม่าไม่รู้สิโอเคได้รู้สิมะม่าเยเซนดิเดี๋ยวมะม่าเลือกให้เข็มมือมะม่าไม่ใช่ยอมยอมจริงจ้ะมะม่าโอ้ยมะม่าดีกว่าจ้ะเลยมะม่าเลือกมาเว้ยมะม่าจะกินทางไงอ่ะมะผมไม่ผิดเลยเด้อว่าเดี๋ยวจะรอเรือก็เลยก็ง้อยืนไหนได้ดีกว่าทำไมยืนได้ไรเดียวยืนได้ไรเดียวผมมันไหวแต่เดี๋ยวเด็กน้องไม่รู้ผมมานี่นาแค่ไหนจริงๆนะเด็กเนี่ยคุณน้องชิดเด็กจริงๆชาชิมาจะพิมพ์ดีกว่าไหมไหมมาเรียนที่ยังไงกันบ้างก็มาเรียนรู้ผมมาจีมีอาสุรสิ่งเนี่ยท่านสายยังจะสุขีกัน你呀，你你要谁在你哭？妈妈，我没必要听那种话的，我怕会被我弄。讲你了，我听了。讲那边啊，人讲那边，你这边有钱啥样的，给你笑呗。给，那我现在没感情了，老妹子。来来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 
มาตั้งกระดิกกรมนิพพานเชื่อทุ่งไห่ตัวเต็มตาเลยแต่อุ้ยตัวเต็มที่สุดพวกเราเนาะอ๋ออาจจะรู้เชื่อมาไม่บ้านหรือเปล่าเนาะนางเงี้ยสิไว้ลงไว้เชื่อวิสุโรมาอันนี้เป็นยาลูกชาวมาปุ๊บเดียวกูมาวะเนาะมาเลยมาไม่บ้านเลยอาฉันตาเลยส่วนแม่มีบ้านเลยเท่ากับมาไม่อยู่มาพูดเลยสุโรกูเยี่ยมว่าจะน่าไปอันนี้เป็นยาลูกของกูกูจูซาจีจีกูอะมา ตั้งกระดิกกรมนิพพานเชื่อตัวอยู่ตัวมีเล็บเชื่อเดียวกูรู้จิเจคันน่าเอาเงินในเรื่องเยอะเชื่อมันมีเลยเยอะเชื่อมันมีบัวเอาปั้นใส่เราไม่สู้เราไม่ว่าเชื่อมีเป็นสูบปุ๋ยไปลบเยอะเลยเชื่อมันละค่ะอะไรเปลี่ยนมาสุดเลยเยอะเลยอ่ะมาบอกสั่งอ่ะมีมากรรมโหนมาเลยอ่ะโอ้ยเล็กกี้บอสมีเดียกรรมมีอ่ะปั้นเชื่อมาทีเลยโอ้ยมาละมา
ဒီရက်လာတော့ဘာမှအစီအစဉ်မရဘူးအားရဖို့ကောင်းလေးဟာဖျားပါတယ်ကျွန်တော်ဒီနောက်ကိစ္စလေးခုနေလိုက်လမ်းကြုံလုံးဝင်လာရှိတယ်လားဘာပြဿနာမရှိဘူးသူကောက်ရိုက်နေတယ်ဒါကြီးကဥဒုနာပါလားတရားဝင်ပါဟုတ်ကဲ့ပါလေးတော့ပါလားဟိုဒီမှာရိုက်ခွေးအစီအစဉ်ရအောင်ပြီအပြေးပါတယ်ခင်ဗျပြေးပါတယ်ဟုတ်ကဲ့လိုရတာရှိရင်ကျွန်တော်ဒီကုမ္ပဏီရလူကြီးကိုပြောပြလိုက်ရအောင်ဟုတ်ကဲ့ကျွန်တော်တို့လိုရတာရှိရင်ပြင်ပြလိုက်ပါအမှန်လေးတော့ဘာလို့လဲတော့ဟုတ်ပါရဲ့ဟုတ်ကဲ့ကျွန်တော်မင်းသားမဟုတ်ပါဘူးဗျာအဲ့တော့ကျွန်တော်ဘာမှဖြေလို့မရပါဘူးကျွန်တော်ဘာမှဖြေလို့မရပါဘူးဒီရုပ်ရှင်လုပ်ငန်းဆိုတော့ကျွန်တော်အနေနဲ့စမ်းသပ်ပြီးလုပ်နေတဲ့လုပ်ငန်းတစ်ခုပဲရှိပါသေးတယ်။ကျန်တဲ့ကျွန်တော်ရဲ့လုပ်ငန်းအကြောင်းလေးပြချင်တယ်ဆိုရင်တော့လုံးချိန်တွေမှာကျွန်တော်ရဲ့လုပ်ငန်းမှာတာပြီးတော့လေ့လာလို့ရပါတယ်။အားလုံးလည်းကျေးဇူးတင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ကြာ။ကျွန်တော်အနေနဲ့ဘာမှဖြေလို့မရသေးလို့ပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်။ဟုတ်ပေါ့။不是吧我别忘了给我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 吧我别忘了哦我留过来吧这样吧跟你还有戏吧没给某松吧有留点吧你还有没有没给留点的没有第一个没给留点没有你要是也不送我的压力你的给爸爸妈妈那我再没办法妈妈没弄死我变来了先น้องเลี้ยงฉันนี่พี่รอเนี่ยมาเลี้ยงด้วยไอ้เข็มมูเนี่ยแม่เอาทองแม่มาอีซวยอ่ะยุ่งยิงจ้ามาวะเอาล่ะแม่มาแม่ไอ้ขาใจเนี่ยมาเลี้ยงด้วยอ่ะเว้ยแม่จะเมียนทางเงี้ยมาแล้วไม่พิเศษเลยท่านเต๋นซาแม่เจนซาตะบี้อ่ะต่อไล่กันเนาะเจซินเน้นสู่แต่ตอนต้องพุ้ยนะပါတော့တမီးလေးကျေစင်းနေရတော့တဘာဝကြားလိုက်တာအမရေဒီကောင်းယုံတင်ရောအမတမီးနာမည်ကြီးတော့မှာနာမည်ကြီးရမှာပေါ့သင်စားကလေဒူဝကျေတို့တောက်ပတ်တဲ့တမီးလေးငွေထားတာကြည်ကြည်ရဲ့အမရေအမတမီးကတော့ဒီကောင်းယုံတင်ရုပ်ရှင်မင်းတမီးအကယ်ဒမီမင်းတမီးဖြစ်အောင်ပါဟုတ်ပေါ့ကျေစင်းနေကိုငွေထားတယ်မတင်စားဘူးလေမိပါတယ်ရအားကြနေကြတာကျမတို့သားသမီးတွေကအဲ့လိုအချိုးမပေးပါအောင်မတင်စားရဲ့အားကြမှာပေါ့ကြည်ကြည်ရဲ့ခုနတင်စားပြောပြပြီလေတင်စားကဒူဝကျေလို့တောက်ပတ်တဲ့သမီးလေးမွေးထားတယ်ဆိုမှအားကြမှာပေါ့ဟုတ်တယ်ပါတယ်ပါတယ်ဟောသမီးနဲ့သူ့ဖြစ်ပြန်လာပြီတင်နေဟာဘာတိုင်ကြီးတို့ကြည်ကြည်ရောက်လာပါလေဟုတ်တယ်ဖေ
ီမှာအလုပ်ကိစ္စနဲ့အိမ်ကိုရောက်နေတော့တမီးလေးရဲ့အင်တာဗျူးမဲ့အနှိပညာမြင်ကွင်းအစီအစဉ်ကြည့်နေကြတာ။အော်တမီးလေးကျေစီလင်းရတော့လေပရန်စန်တာလှုပ်တော့တယ်လား။တရုတ်ဆောင်တော်တဲ့တဘာဝကြအန်တီကတော့ချီးကျူးတယ်ဟေး။ကျေစီတယ်။တမီးတရုတ်ဆောင်နေရတယ်အန်တီကလည်းတကယ်အောင်းမဲလို့ညက်ရည်တောင်ကြောက်။တမီးရဲ့အန်တီတမီးလေးဖြစ်လာရင်ဘလောက်ကောင်းမလဲ။အော်မာတီချီကတော့သူများသားနေနေရဆရာကလည်းကစားတယ်။တမီးလေးကတော့ဒီနေ့အကယ်ဒမီရုပ်ရှင်မင်းသမီးဖြစ်အောင်မှာဟာမသိငယ်ရတော့ကွာတကယ်မင်္ဂလာနမိတ်တမီးကိုဖတ်လိုက်ပြီတမီးကအကယ်ဒမီဖြိုးมาလေဗျာတမီးသားလေးတကယ်အကယ်ဒမီရလို့ကတော့အန်နီတို့နှစ်ယောက်သီးသန့်ဝပြုစုပါခုလည်းကြိုကြွေးထားလိုက်လေတမီးရဲ့ဟောတမီးကဟဲ့ခံပြီးသွားပြီလေအဲတမီးလေးလက်ပြန်လာပြီပြန်ကြမယ်အေးကိုထောင်းတမီးလေးအဒီလိုပြန်အောင်မယ်ဟုတ်ကဲ့ဒါကြည့်ပြန်အောင်မယ်ဟုတ်ပါပြီဟုတ်ပါပြီตะมี้แกเนี่ยแหละลาไปจ้ะโอ้ไม่มาลามาบ่นี่ตุนยาเหมี่ยวไปได้บ่เว่เนี่ยมีเป็นซะตะมี้กว่าแม่เป็นดีไซน์ให้เปียวเนี่ยถ้าตะมี้อ่ะเปลี่ยนแล้วตกตะมี้ก็อันไหนTV presenter ဘဝနဲ့လူတွေကတည်ကြတယ်။အဲ့ဒီအောင်မြင်မှုကြောင့်ထင်ပေါ်ပြီးစင်တော်ကောက်တော့အခုကြီးရုပ်ရှင်ရိုက်နေရတယ်။ဟမ်အေးပရိသတ်ကအထင်ကြီးလေးစားတဲ့ရုပ်ရှင်မင်းသမီးဖြစ်သွားလို့ကြီးကိုကြီးဟောက်လာပြီးထင်မနေနဲ့တော့။မင်းသမီးရဲ့အောင်မြင်မှုကြော်ကြားမှုတွေကအမေသမီးဖြစ်နေသမီးစူးစမ်းခဲ့တာပါ။အမေတို့ဂုဏ်ယူနိုင်မှုအတွက်ပါ။တော်စားမရေအမကဂုဏ်ယူစမ်းလို့นี่เอาเงินจ่อจ้างหมดเลยบ่อิ่มจริงนี่อ่ะง่ายตะมี้อิงแล้วบ่เข้านี่อ่ะมวยซาตะมี้แต่ซาเนี่ยไปชอบเปียวนี่ล่ะเนี่ยมาได้เปียวน่ะเว้ยเนี่ยบ่รู้ผิดนี่ล่ะเนี่ยตะมี้เจ๋นซินเนี่ยอนุญาตเอาหมดเลยอ่ะดูเนี่ยยุๆดูเนี่ยปาวุญญาไปมาอย่างตัดสีได้พี่มวยถ่าเนี่ยดูเนี่ยมีบาตะบ่าเนี่ยกูก็ဒါစီမီးကျေတော့မခံစားရဘူးလားကွာဟမ်မသိဘူးဘာမှမသိဘူးဒါပြောနေတယ်ဟမ်မီးကျေစင်ရုပ်မြင်တန်ကြားထဲမှာချော်မော်လှပနေတိုင်းဟမ်ရုပ်ရှင်မင်းသမီးအဖြစ်လူတွေကအထင်ကြီးဝိုင်းဝိုင်းလဲနေတော့မြင်ရတိုင်းကျမရင်းနာတယ်ခန့်မြင်းတယ်သူ့ကိုမွေးစားမိတာလေအရှာကိုမှားတာပဲမတင်စားမင်းစစ်ကရှော့ချလိုက်စမှာကွာစစ်ကိုရှော့ရှော့ကနေ့မင်းညနေပိုင်းတောက်မယ်ဆေးတွေတောက်ပြီလားဟဲ့။တမင်းကုဘနိုင်ထုတ်လိုက်။မနိုင်ထုတ်လိုက်။ဒါဆိုရှင်တမင်းစားရမှာပြည်လို့တမင်းစားရနေ။မင်းတောက်နေကြဆေးတွေတောက်ပြီလားလားလား။ဒါစစ်ကိုရှော်လာလား။ပြန်လာတော့တမင်မတော်တိုးပြီးပြန်လာတော့ပဲဘယ်လိုဖြစ်တာပေါင်းစည်းဆိုင်ရောက်ရဲ့လားဟာဟိုပေါ့တော့ပေါင်းစည်းဆိုင်မမရဲ့မမပြောရလေမမဆိုင်ပြောညာကိုစာနယ်ဇင်းတို့ဂျာနယ်တို့မှာထည့်နေတယ်ဆိုအဲ့လေဟိုတကူးတငယ်ချင်းဂျာနယ်ကအမကြီးမတ်တီနဲ့တွေ့လို့လေတကူးကရှူတင်လိုက်သွားရှူတင်လိုက်ရောက်ဘာလို့မနက်တည်းဖြစ်ကုန်အောင်ဘာဖြစ်ကုန်တာလဲဟဲ့ရှုံ့ချက်ခံတာအရှင်းရှင်းပြောဘာဖြစ်လို့လဲမမပေါင်းစည်းဆောင်ရှင်ခိုင်းတဲ့ပတ်စံ5000ကတခုရှိမှရှိရလေအားပြီးတော့လေအဲ့ဒီရက်ကုန်ပါလေဖိုက်တင်နေချောက်ပါတော့ထူလဲထူပါတခုပဲယူလဲယူပါကျန်စင်လေးရုပ်ရှင်ရိုက်တာကိုရှင်းလန်းလန်းမြင်လို့ရရနေရပဲဘာလို့ခလေးနဲ့တိုးပြီးတော့အော်တိုသွားရိုက်ခိုင်းတာလဲ
ဟမ်အဲ့ဒါတပိုင်းလိုက်ကအကြိုက်ပေါ့အဲရုပ်ရှင်ယူမှန်းဒီလိုအနေကိုလက်တုံသွားတာအော်မမလည်းယူတာမဟုတ်ပါဘူးဟိုရုပ်ရှင်မင်းသမီးကြည့်နေတယ်ဆိုတော့တကူကခဏတတိလက်သွားတာပေါ့အဲ့တော့လေအဲ့ကပိုင်းလိုက်ကအချင်းဆိုပြီးလောက်တာဟာဖယ်ရမယ်အဲ့ကပိုင်းလိုက်ကိုပြေးလိုက်ပြီးတော့လေပယ်ရညာပြီးစော်လိုက်တာပေါ့အခုလေမမအရင်နေရလာတဲ့အချိန်လေးအညက်9000လောက်ရလာပြီးအော်မာဒါတော့အဲ့ကပိုင်းလိုက်ကဒီမှာခလေးမရောက်ချို့ပါငိုရပြီးတော့မှလို့ငိုပြီးရယ်ဒီပါရပါသူများငိုတာကိုဒီမင်းနဲ့နော်ကပိုင်းလိုက်ဆိုတာလူစိုးလူမိုက်သူ့ဆက်သားလူတွေတွေ့လို့ရှင်ဒီမှာငိုပါရမယ်ဟာအမဒီကူကလေမတော့အောင်လို့ဒီပါရပါနော်အလုတ်ကိစ္စနဲ့အပြင်ကိုခဏလေးခိုင်းလိုက်ပါရဲ့ပော့စီလိုလို့ကြောက်ရုံထိုးဆေးအတွက်လည်းလေးနေပြီအဲခဏလေးသွားနားလိုက်အောင်မချွေးရတဲ့နေနဲ့နော်မအဲကုန်းကနေမှဆွေးငုံတို့ဖြားနေအောင်မယ်သွားခဏနားဟုတ်ပါတယ်ဒီကလေးလိုက်ပါနော်ပြောထိုးရတဲ့အတန်လေးရည်အရင်နှထုံလို့ကောင်းတာပဲ။ဘာလဲ။တကယ်ကောင်းလို့လား။တကယ်ကောင်းတာ။ဟိုဒလနဲ့ရန်ကုန်နဲ့လေတမ်းပန်ခတ်နေတဲ့အတန်တွေပဲ။ဒီကောင်လေးရ။ငေါ့လာနောက်နေတယ်နော်။ဒါလွယ်လွယ်ကူကူမဟုတ်ဘူး။ Tchaikovsky ရဲ့နီးပညာနဲ့ကလေးတွေစိတ်တက်တက်ကြွအောင်လို့တရောထိုးပြတယ်နော်။ဟုတ်။အစို့ညီမလေးကိုလေအဲ့တရောထိုးတဲ့တွင်တင်ပေးပါမယ်။တကယ်တရောထိုးတတ်ချင်လို့လား။ဒီပညာမလွယ်ဘူးညီမအချိန်နဲ့အများကြီးပေးရတယ်ဒီပညာကိုသင်ကျင်လို့ရှိရင်ကိုစိုးတို့အိမ်မှာလိုက်နေမှရပါဟုတ်အခုဗပင်းနဲ့မမေကသမီးလေးတယောက်လိုချင်တယ်လို့ပြောတယ်ပြီးတော့ညီမလေးကိုကိုစိုးရဲ့ညီမအဖြစ်ဝေးစားလိုက်ရင်ညီမလေးကိုတို့အိမ်မှာအမင်းနေလို့ရပြီပေါ့ညီမလေးလိုက်မနေချင်ပါဘူးဘာဖြစ်လို့လဲညီမလေးကကိုစုံညီမအနေနဲ့လိုက်နေလို့ရှိရင်ငါပဲနေရမှာပေါ့။မာရီယာကိုစုံကတက်ချင်တယ်။
ီတော့ကနေဖားရီရှော့ပြောနေတယ်။ဒီကူလို့ပြောရမယ်။ငါတို့ကစံလေးကြပါဒီဟာကိုကူလို့ပြန်လာတယ်။အဲကြောင့်ရှင်မုတ်တယ်ဖားရီဝင်လာတယ်နော်။ကျော်လာတော့တော့အာဘုဆုကောင်းမလားလောက်ပြန်ပြီတင်။သူ့ရဲ့အမြဲတမ်းကြံကြနေရပဲကွာ။ဘုဆုကဘုဆုကလည်းဒီမှာလေးအရင်ခေပတ်ပြီးလုပ်တယ်ဟုတ်ပါပြီဟုတ်ပါပြီဟုတ်ပါပြီအဲ့ဒါကိုတော့ဒီမှာလေဒီမှာဘာလုပ်နေလဲကိုဆိုခမ်းမထဲမှာကလေးတွေကိုပြောထုတ်ပြတယ်ဘာလို့လာနာမထောင်လဲ။ဒီကလည်းကြားနေရတာပဲဆို။ဒီမှာလည်းနာလည်းမตายရဘူး။ဒီမှာလေးပါဖြစ်နေတယ်။ဆောင်းလို့ရတယ်။ကိုဆိုတို့မိသားစုငင်းညောင်းသွားတော့မယ်ဆို။အဲ့ဒါဟုတ်လားလို့ဆို။ဟုတ်ဟုတ်တယ်ညီမလေးရဲ့ကိုကိုဆိုးတော့အဲ့အကြောင်းနဲ့ညီမလေးကိုပြောပြမလို့ဟိုကိုကိုဆိုးမမေရဲ့အမျိုးတွေကဩစတြေးလျမှာအများကြီးရှိရလေသူတို့ကအဲ့မှာလုပ်ငန်းတွေအများကြီးလုပ်ကန်နေကြတာနောက်ပြီးတော့ကိုကိုဆိုးဖေဖေကလည်းအဲ့ရဆေးရုံကြီးမှာတာဝန်ထမ်းဆောင်ရမယ်လေဒီတော့ကိုကိုဆိုးကလိုက်သွားရတော့မှာပေါ့ကိုဆိုးကအပြီးသွားမှာလားဟောအပြီးတော့ဘယ်ဟုတ်မလဲညီမရဲ့ကိုဆိုးကဟိုမှာကျောင်းသားတက်မှာကျောင်းသားတက်ပြီးလို့ရှိရင်တော့ကိုဆိုးကညီမပြီးတော့ချက်ချင်းပြန်လာခင်ပါကိုဆိုးကဘယ်တော့ပြန်လာမှာဘယ်တော့ပြန်လာမလဲဆိုတော့ကိုဆိုးကဘလို့လို့အတိအကျပြောလို့ရမှာလဲကိုကိုဆိုးဘဝအခြေအနေရဘဝတိုးတက်ရေးအတွက်သာကိုဆိုးကသွားပြီးတော့ဒီမှာစူးစမ်းရမှာဒီမှာလေးလည်းစူးစမ်းလေးနော်ကိုဆိုးကဒီမှာလေးကိုတရောပြင်းများတင်ပြီးတော့တင်ပေးချင်တာပေါ့ညီမလေးကိုဆိုးလို့ညီမလေးကိုအမြဲတမ်းတရားနေမှာပါကိုကိုဆိုးမရှိတဲ့အချိန်မှာကိုဆိုးအလန်းပြည့်ဖြစ်နေတယ်ကိုဆိုးတိတ်နေလို့ရဲ့ဟောက်တရားလေးညီမလေးကိုကိုဆိုးလက်ဆောင်ပေးခဲ့တယ်ကိုဆိုးတရားတဲ့အချိန်မှာဒီတရားလေးကိုသိချင်နေပေါ့အဲမှာဆရာမကြီးကိုကိုဆိုးခေါ်နေကိုကိုဆိုးခမ်းမာတယ်ခဏပြန်ဝင်လာအောင်ကိုဆိုးတော်တော့မလWow.
ီလိုပါခင်ဗျာကျွန်တော်ကံမီယာဗိုလ်ဝေဆက်ရှင်အနေနဲ့ရိုက်ကူးထားတဲ့ရုပ်ရှင်ကတကားဂျပန်နိုင်ငံမှာဆော့တင်လုပ်ရင်းနဲ့ဖူဂျီကံမီယာအကြီးကဲရာဟောရီယာကျွန်တော်တို့ရဲ့မင်းသမီးကျေဇင်လင်းရဲ့တရုတ်ဆောင်မှုတွေကိုတွေ့သွားပြီအရန်ကိုကျင့်တက်သွားကြပါတယ်အရန်လည်းကြိုက်သွားတယ်ပြီးတော့ကျေဇင်လင်းကိုဂျပန်နိုင်ငံကိုခေါ်ပြီးတော့သူတို့ကံမီယာနေပြီးတော့ရုပ်ရှင်ကတကားရိုက်ကူးဖို့အတွက်ကျွန်တော်စီကိုဖုန်းနဲ့ရော first day လည်းပို့ထားပါတယ်ကျေဇင်လင်းသာသဘောတူမယ်ဆိုလို့ရှိရင်ကျွန်တော်ကံမီယာသူတို့ကံမီနဲ့ပူးပေါင်းပြီးတော့ရုပ်ရှင်ကတကားရိုက်ပူးဖို့ကြည့်ရထားတဲ့အကြောင်းဟောရီယာအန်ကယ်နဲ့အန်နီတို့ကိုကျွန်တော်အသိပေးတာပါဝင်ပါမယ်ဝင်ပါမယ်တော့ဝင်ပါမယ်အဲ့ဒီသမီးလေးကိုဂျပန်နိုင်ငံရုပ်ရှင်ကုမ္ပဏီဒိုင်တာကြီးတွေကသဘောကျတော့ထားဖို့တင်ပါရဲ့သူပြောတယ်မကြောက်ဘူးလားတော့ကြာပါပါကိုထိုးရေကြီးစမ်းပါဦးကျမသမီးလေးတို့ဟမ်ဂျပန်မင်းသမီးလေးလိုလိုကိုရီးယားမင်းသမီးလိုလိုသိချာကြည့်ပါဦးသမီးလေးရဲ့ရုပ်ပါလေးတကယ့်ကိုအင်တာနက်ရှင်နယ်ရုပ်ကလေးပဲသမီးလေးခုလိုချောလိုလာနေတာဒါပင်စာနဲ့တူလို့အမေနဲ့တူလို့ဗျာဒါပေါ့ဒါကျမနဲ့တူလို့သမီးနဲ့အောင်ရင်ဟမ်ရှင်နဲ့တူရအောင်အောင်ပါပေါ့ဟာဘယ်တော့ပါကိုယ်လည်းညောင်းနေအောင်နေမှာအဲ့လိုမဟုတ်ပါဘူးညောင်းလုံးနဲ့တူလို့ဖြစ်မှာပါဟုတ်ပါတယ်ဟောရီယာအန်ကယ်နဲ့ရောအန်ဒီနဲ့ရောတူလို့ခြေစဉ်ဟာအခုလိုမျိုးအောင်မြင်ကြော်ကြားတဲ့ခြေပွင့်လေးတစ်ပွင့်ဖြစ်နေတာပါဒီကိစ္စကိုခြေစဉ်သဘောတူမတူရှေ့လာတယ်မှာကိုဂျပန်ကံမီကိုအကြောင်းပြရမယ်အဲ့တော့ခြေစဉ်ရဲ့သဘောတော်ကိုသိပြစေဒီလိုပါဘူးကျေးဇူးအနေနဲ့လေဂျပန်နိုင်ငံအထီအောင်သွားရရမယ်ဆိုတော့ချက်ချင်းဆုံးဖြတ်ခတ်နေလို့ပါဖီဖီမေတို့လည်းတေချာတိုင်ပင်ပြီးတော့မှပဲအခုကိုအကြောင်းပြန်ပြရသည်နော်တိုင်ပင်ရမှာပေါ့ဒီလိုကိစ္စမျိုးဆိုတာအခုလိုမျိုးလူကြီးရည်နဲ့တည်တည်ချာချာတိုင်ပင်မှရမှာပေါ့ကျေးဇူးရည်အခုလိုအောင်မြင်မှုအတွက်ကိုရုကံပြရလဲကိုယူဝမ်းမြောက်ပါတယ်ကဲတမီးလေးဘယ်လိုသဘောရမလဲဒီမောင်ဆိုးအောင်ပြောင်းညာဆိုလို့ရှိရင်ဂျပန်ရုပ်ရှင်ကုမ္ပဏီကိုအများဆုံးကြောင်းကြားရမှာနော်တမိသွားမှာတမိသွားမှာဆိုလို့ရှိရင်ဖေဖေလေးဂျပန်လိုက်မှာနော်တမိဟုတ်အငယ်တို့အန်ဒီတို့ရောက်တော့တခုသုံးတော့မအောင်ဟာတော့ကြောက်ပါ့မယ်အခုလိုတမိလေးကဝမ်းသာစရာတရေနေကြားတော့ပဲရင်းနှမပြေးသွားပါမောင်ဆိုးအောင်အခုလိုအချိန်ယူပြီးတော့ရှင်းပြလို့ကျေးဇူးတင်ပါတယ်အလုပ်ကညာနေကြားခုလိုသွားမဖြစ်ဘူးနော်ဟုတ်ကဲ့ပါကဲတင်လိုက်ပါတမိသွားရအောင် Thank you Okay, bye-bye. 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 Okay,တိုင်းတပါးဒီပါသွားပြီးတော့အောင်မြင်ကြော်ကြနေတော့ဒီလိုသဘောကျတယ်အဲ့ဒီဂျပန်ရုပ်ရှင်ကုမ္ပဏီကတို့ရဲ့သမီးကိုသူတို့နိုင်ငံဒီဖိတ်ပြီးမင်းသမီးဖြစ်ရုပ်ရှင်ရိုက်ချင်ပါတယ်လို့စကားကမ်းလှမ်းကြတယ်ဖေဖေကသမီးအတွက်ဂုဏ်ယူနေတာကွာဝင်းသားနေတာမတ်တယ်စားမင်းဝင်းမသားဘူးလားဟဲ့သမီးလေးအတွက်ဝင်းမသားဘူးလားကွာဟဲ့ညီလိုကလေးကွာမိကလေးမျိုးဟာငါတို့ရဲ့သမီးဘဝနဲ့အောင်မြင်ကြော်ကြားနေလိုက်တာဟင်ရော်ဖို့တော့ကောင်းပြီမတ်တယ်သာမေဘလို့ဖြစ်ပဲလေကွာဟမ်ဘလို့ဖြစ်တာလဲညီရလေးငယ်စဉ်ကတည်းကမိမ့်မလဲမိမ့်မရှုပ်ပဲပို့ဆိုးတာကခလေးဘဝကတည်းကစိတ်ထားမမှန်ကောက်ကျစ်ခဲ့လို့ငါသမီးတွေပြောက်သွားခဲ့ရတာအခုဆိုရင်နှစ်ပေါက်လည်းကြာခဲ့ပြီငါသမီးတွေတော်လာတာရှိရင်ညီရဲ့အောင်မြင်မှုညီရဲ့ကြော်ကြားမှုလူချစ်လူခင်များလည်းရုပ်ရှင်မင်းသမီးရဲ့ဘဝကိုငါသမီးလေးပိုက်ဆိုင်ရမှာအခုဘဝလည်းငါသမီးလေးဟမ်ညီရုပ်မှလို့ငါသမီးရဲ့ဖြောက်ပြစ်ပစ်တာမလားဘာမှလည်းအခုငါသမီးရဲ့ဘဝလည်းကျဆန်းကျဆန်းဘာမှလည်းမတင်စားသမီးငငယ်တွေကဒီအကြောင်းတွေအမေကိုအကျင့်တရားမကဖြေခဲ့ပြီပဲအကျင့်တရားမကမဟုတ်ဘူးအကျင့်တစ်ထောင်လည်းမအမေးနေမှာလေညီနောင်မေဟာပူစူးမဟမ်ငါတို့ရဲ့ဖိသားစုဘဝထဲကကျိုးဆိုးပါဘဝတည်းကြီးဝင်လာခဲ့တာအခုငါသမီးဘာမှလဲငါသမီးကျေရှာပြီဆိုကျေရှာပြီလေဘာမှလဲမတင်စားတော့ပါတော့တော့ပါတော့ကွာဘယ်နဲ့ကွာလွန်ခဲ့တဲ့15နှစ်လောက်ကဒီအဖြစ်ဆိုးယူမင်းပြန်ပြန်အဆပေါ်ပြီဘာဖြစ်လို့စိတ်ဆင်းခိုင်မယ်မင်းပြောနေရတာလေဘာဖြစ်လို့ဒီစကားကြီးထက်တက်တယ်လဲပြောနေရတာလေဒီမှာတကယ်တော့တို့သမီးလေးဟာသူ့အကြောင်းတရားနဲ့သူတို့စွန့်ခွာသွားပြီပဲကွာ
ဒါတွေမင်းတရားသမားနဲ့ဖြေနိုင်ရမှာပေါ့ကွာမဖြေဘူးမဖြေနိုင်ဘူးဖြေလို့လည်းမရဘူးကျမကသူ့ကိုသမီးအရင်းလို့စောက်ရှောက်ခဲ့ပြီပဲသူကကျမတို့ရဲ့သမီးလေးကိုကိုယ့်ရဲ့ညီမအရင်းလို့မစောက်ရှောက်ခဲ့လို့အခုတော့ဖြစ်ယူဖြစ်ရတာပေါ့တင်းသာလေးရဲ့သမီးလေးကိုဆက်ဆင်းရအောင်ဒီစကားတွေထပ်ထပ်ပြီးမပြောပါနဲ့တော့ကွာဒီဖြစ်ဖြစ်ကြီးက15နှစ်တောင်ကြာခဲ့ပြီကွာ15နှစ်ကြာပြီမယ်ကျမရဲ့ရေထဲမှာတော့15မိနစ်ကဖြစ်တယ်အဖြစ်ပြက်လို့ပဲခက်စားနေရလားတရားမဝင်ပြီတော့ဂျိုးဆိုးဝင်ရလားတရားဂျိုးဆိုးဂျိုးဆိုးမဂျိုးဆိုးမသမီးကြီးသမီးသွားကိုယ်ကားကိုသွားပြန်နားတော့ကိုထောင်ရှင်ဟာသမီးငယ်အကြောင်းပြောတယ်ပူစုမဖေကာစီကာစီနဲ့ရှင်ဟာသမီးရဲ့တော်လာရဲ့အဖေမဟုတ်ဘူးလားရှင်မသမီးတွေတယောက်ရှင်းနေသေးတယ်ဆိုတာမခံစားမိဘူးလားငါခံစားပါလေသမီးလည်းပတ်တယ်လားငါရှင်ထဲမှာမချစ်အောင်ငါခံစားပါလေကွာခံစားရလို့ဒီနေ့ငါမိတ်ဆွေရဲ့သမီးရဲ့မင်္ဂလာဆောင်တော့မတော်ဘူးကွာသမီးလေးဒရိယာပြောကာငုံမိပါဆိုဘာမတော်ဘူးတင်စားလေးလုံခဲ့တဲ့ဆင်းနှစ်လောက်ခရက်ငါတို့ကိုဇွမ်းညံဇွမ်းရှိသည်သမီးလေးကိုတွေ့တွေ့အောင်ရှာခဲ့ပြီးပြီပဲကွာမင်းသမီးကလောကလည်းမရှိတော့ပါဘူးသမီးလေးနဲ့တွန်းမိပါလေဒီဘဝဒီများတာပဲရေဆက်ကုန်သွားပြီလို့ပဲမင်းစိတ်ထဲမှာအောင်းမိလိုက်ပါတော့ကွာတို့ပြည်သူများကုလိုတွေသမီးလေးတို့အမြတမ်းဝေရင်ပေးရင်းနဲ့ငါတရားနဲ့ဖြည့်နေရတာငါစီကစိတ်ချမ်းသာအောင်မနေထားနေရတာမြေသမီးလေးမရှိတော့ဘူးကွာမရှိတော့ဘူးတမသမီးလေးမရှိတော့ဘူးဆိုတဲ့စကားကိုမပြောပါနဲ့တော့သမီးလေးရှိတယ်အသက်ရှိရင်တနည်းအားမှာရှိနေသေးရလို့ကျွန်မခံစားနေရတယ်အကြည့်ကျေစင်းလေးအောင်မြင်လာလေလေကြီးကျယ်လာလေလေထင်ပေါ်ကြော်ကြားလာလေလေကျမသမီးလေးတော်တာလေဟာဘဝရဲ့တနေရာမှာမပြည့်မစုံနဲ့နေနေရတယ်လို့ကျမခံစားနေရတယ်အဲ့လိုခံစားနေရလေလေကျေစင်းလေးကိုမုန်းတီးလာလေလေပဲကိုတော့ကျမလေးသမီးလေးကိုပြန်ရှာခြင်းသေးတဲ့ကိုတော့ရနော်ရှာပေးပါနော်လေလေမင်းအဲ့တော့ဒီစိတ်တက်ဒီပြင်းပြနေတယ်ဆိုလို့ရှိရင်လေမင်းစိတ်ချမ်းသာအောင်ပြန်ရှာပေးပါမယ်ကွယ်နော်ပြန်ရှာပေးမဲလို့ကျင်တဲ့သားလေးကိုတူတူသနာစရာကြည့်ပါဒါနေချစ်ဆရာလေးကြီးပါဦးမမတက်ကြည့်တယ်ဒီသမီးကဘာလို့ငိုတာလဲဘာလို့ငိုတာသမီးရဲ့ဘာလို့လဲအေးရသမီးကိုနေနေဟုတ်ကဲ့ပါသမီးဒီမှာမလဲရဘူးဘာပြောလို့ရရလားနိုင်ကျင်လို့နိုင်ကျင်တာအော်မဟုတ်ပါဘူးကနာပါလေဒီမှာမူရင်းရဲ့ရစ်ချာမင်းသမီးကြတတိမမလေးရောကနာရဲ့မင်းသားလေးမွေးမဆွေရေချင်ဘူးဖြတ်လိုက်မှာပေါ့ဒီသမီးလေးကကနာစရာကောင်းပါလေတို့သမီးလေးပဲမွေးစားလိုက်ကြအောင်နော်မင်းသမီးမွေးနော်တတနာအဲ့လိုမလုပ်ရဘူးနော်ဟုတ်လားကနာမင်းမွေးလို့လာလာလာနော်တတနာ
ထုတ်ပြရအောင်ရအောင်လာသမီးလေးလာပါဒီနေ့လာအရောက်ပြီအရောက်ပြီလာထိုင်နာအရောက်ပြီအရောက်ပြီသမီးလေးရောအိုက်လာလာရေတစ်ပိုင်းချိုးမှာမင်းကုစုမလို့ပြန်မှာရေချိုးရေပုံမှန်မှာတော့ချိုးပါအော်ရေချိုးရေပုံမှန်မှာတော့ချိုးပါလေဟလာဒီမှာတော့လေရေပိုင်းနဲ့သမီးကဇင်ကြကြချိုးရမှာနော်ပူစုမရေချိုးပြီးအဖေလဲဆံမရှိဘူး။ဟုတ်ကဲ့။အဖေလဲဆံမပေါဘူးလား။ဖေးရဝယ်ပေးမှာပေါ့။ပူစုမတော့ဝယ်ပေးမှာပေါ့။ပူစုမအဲ့ဝယ်ပေးမယ်။ဟင်းဝယ်ပေးမှာ။လေပူစုမပူစုမနဲ့နောက်ထောင်တော့မကောင်းပါဘူးခင်ဗျာ။ဒါနမလေးဝယ်ကြောင်းနေစမှာ။အေးဟုတ်သားပဲ။ပူစုမကနမလေးကမလာဘူး။အဲ့တော့ဦးထွန်းငိုင်းနဲ့ဒေါ်တင်စာလင်းတို့ရဲ့သမီးဆိုတော့အတိတ်နမလေးလဲကောင်းအောင်ကျဲလင်းလို့မဲ့လိုက်ပြီ။သမီးနမည်ကျဲစင်လေးပေါ့။ဟုတ်ပါဗျာ။ကျဲစင်လေးပေါ့။သမီးကိုဖေးကြီးတို့ကမကြေရတာအပြိပိုင်မွေးလာတာ၊မွေးစားလာတာနော်။အဲ့တော့သမီးရဲ့ဖေးကြီးဖြစ်သွားပြီ။ဟိုမှာကသမီးရဲ့အမေကြီးနော်မှတ်ထား။အဲ့ဒါဦးကသမီးရဲ့ဖေးပေါ့။ဟုတ်ပါဗျာ။ဟောဖေးပါဆိုမှခေါ်ကြည့်စမ်း။ဖေးဖေး။ဖေး။မမီ။ဟုတ်ပြီ။ဟုတ်ပါဗျာ။ဒီမှာလိုက်တာ။ကဲ၊တန်ခေါ်ကြည့်ပါဦး။Pepe? Pia? Mimi? Shin? Pepe? Pia, pia, pia? Mimi? Shin, shin, shin. Mimi, how are you? Mimi, Pusu, Mama, Pichin, Mimi. Mimi, Pusu, Mama, Pichin. Mimi, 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 Mimi,သမီးကျေသေးလေးမဖြစ်ချင်ပါဘူးမေ channel 9 ရဲ့ presenter ကြောင်းရတာလေ။တော်ရှော့ရှော့။တော်သူ channel 9ရဲ့ presenter ကြောင်းရတာလေ။သူက beauty salon မှာအလုပ်လုပ်နေတာ။ဘာဆိုင်လို့လဲ။မမလေ။သူကဘူးအဲ့ presenter ဝန်ကနာပါမမလေးပြေးသွားတယ်။လုပ်ပါမမလေးဒီနေ့နောက်ဆုံးပေးပါ။ခုခဏခဏလေးပဲခဏလေးပဲ form ရုပ်ဝင်နေတယ်မမနော်။တော်လို့ပါမမ။တဘောဟေးတဘောတဘောတော့တောင်းမယ်ဆိုရင်လည်းပါလှပါလေးနဲ့ဝတ်သွားမနော်။ဘာညာလေးပါလေ။ရှိလား။မမလေသူကမလို့ရှိမှာ။အစခဏလေးနေဦးနေတော့ငါမျက်စောင်းဝဲကတော့ပဲတော်တော်ဘူးတော့ဟာဘဘူးလို့ကြည့်ဦးဟာတမိုးချောင်းမမရတဘူးဘူးလို့ကြည့်ဦးတမိုးရကြည့်မှာမမ50လောက်တော့တာဆန်းလာလေဟာတဘူးမမရဦးမှာဘဘူးရတော့အစ်စ်ဆိုရင်ပြောတာပါအစ်စ်ဆိုရင်50လောက်တော့တတ်မယ်လို့ဒီဇိုင်းကိုချုပ်ပြီးကြောင်းလိုက်လို့ရှိရင်တော့တကူအတွက်15သိန်းနဲ့တော့ဝယ်ပေးနိုင်တာပေါ့။ဒါပေမဲ့လုံးလုံးဆိုင်တော့ဒါ15သိန်းလို့တရားတူအလားတူသဘောထားပြီးတော့ဝယ်လိုက်။ရောဒီလိုလား။ဒီလိုပေါ့။ဟာလိုက်လား။ဟာနော်။ကြိုက်ကြီး။အဲ့ဆိုမြန်မြန်သွားမြန်လာ။နော်။ဟုတ်ပါ။အစားလုပ်ပါ။ဟာ။ Is ma
GT ကိုလည်းနည်းနည်းစိတ်ဝင်စားအောင်။ဦးနေက president ရှောက်ခဲ့တာ။ရှောက်ခဲ့အောင်မိုင်း။ဒါဆိုရင်နံပါတ်ကြီးက president ဖြစ်တော့မှာပေါ့။ဟုတ်တယ်။ president ဖြစ်သွားမှာမမေ့နဲ့နော်။အမမဘယ်လိုလုပ်မိမှာလဲ။အမကတကူရဲ့ယေရှုရှင်ကိုယ်ကြည့်ပြီးတော့မမေ့ဘူး။ဟုတ်ပါတယ်။ကိုယ်ဆက်နေနေလား။ရောက်ကုန်။ ကျွန်တော်ပြောပြလေဘုရားကိုစုံ။အော်ဟာလာ။ဘုရားလေးအခုကောင်းနေလုံငန်းပိုင်ရှင်တစ်ခေတ်ဖြစ်နေပြီမမလေး။သူနဲ့တွေ့တော့တကူမှတ်မိလားသိလား။ဘာပြော။ရောင်းဝင်နေတာမမလေး။သူကအခုတစ်ခေတ်ဖြစ်နေပြီဆိုတော့တကူတို့ပါမှာ။ဘယ်မှမိပါနဲ့မမလေး။စကားပြောဝင်တာ။ဟာလာ။ဘာလဲပြောပူစာမှန်လို့ပြန်တွေ့ရပါပဲ။ ไม่ได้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 
ရန်ထင်သေးကြတာပဲမြင်နဲ့ရနှံ့ဆိုင်ထင်ကြတယ်အဲ့လိုမျိုးလို့ဒီကုအရှမ်းမောင်းနေတယ်အဲ့ဒါမခံရဖြစ်နေတာဟောပါဦးငါထက်နားလည်ပြပြစမ်းပါဦးဘာပါဖြစ်လို့လဲအဲ့ရုပ်တံကုန်နေပါဖြစ်လာတယ်ဒီလိုမှမဲဒီနေ့လေးကုန်ပြီလဲမှာရိုက်ကူးရရှိရဲ့အာရိုက်ကူးရမစသေးဘူးတဲ့မိတ်ကပ်ခန်းထဲမှာကျေစင်းနေရှိရဲ့ဆိုတော့ဘူးဟာငမကျေစင်းတို့တွေ့ကျွန်တော်အာမိတ်ကပ်ခန်းထဲ
你别找了，你回来哭也得找。就，
ကုမ္ပဏီကဒုနေပတ်သက်လို့ငါတို့ကံမီရရိုက်ကူးရေးဆက်ရှင်တွေကိုရှောက်နေရတာလေ။ကျမဒီမှာတက်တရားပြဿနာရှောက်တာလို့အလုပ်ကိစ္စလာဆုံးသွားလား။ကျမတခုမဟုတ်ဘူး။မင်းမခိုးရင်မင်းလဲပဲမှာကျေစင်လေးရဲ့ဆွဲကြွားဘာလို့ရောက်နေရလဲ။ဟုတ်ရေစံပို့တော့ကောင်းပါတယ်ပေါ့။ဒီမှာရေစံပို့လည်းမကြောက်ဘူးပေါ့။ကျမခိုးလို့ပြောပြီးပြီ။ဟုတ်။မင်းဟုတ်ပေါ့။သူတို့ပြောတော့ကျေစင်လေးရဲ့ဆွ
မဆွဲကြွားအတူမကျဲစနေရဲ့ဆွဲကြုံနဲ့တူနေတော့ကျမလည်းပဲတက်နိုင်မှာမလဲလူကြီးမေးပြန်ရလို့ရှိရင်မကျဲစနေဖြတ်ယူထားတယ်ကျမဆွဲကြုံစစ်ကြည့်လိုက်ပါကျမဆွဲကြွား fancy ဘာမှစစ်စရာမလို့သူ့ရဲစခန်းပို့အတက်မှာပဲပေါ့နင်းနေမှာတော့လက်ဒီ program ကဒီ company အတွင်းမှာဖြစ်သွားတာဆိုတော့ငါတို့ company ရဲ့ဂုဏ်သိက္ခာရဲ့နောက်ပြီးတော့ Horia Main Clay ရဲ့ဂုဏ်သိက္ခာရဲ့ငဲကွက်ပြီးတော့ဒီ company ရဲ့လူကြီးတယောက်နေနဲ့ငါကိုယ်တိုင်ပဲဆုံးဖြတ်ပြီးမယ်ဒီတော့ Main Clay ကိုကျွန်တော်နေမယ် Main Clay ကဒီ company ရဲ့ဝန်ထမ်းမဟုတ်သေးပဲနဲ့ဘာလို့ဒီ company ရဲ့ရိုက်ကွေး session ခန်းမတွေကိုရောက်နေရတာလဲဒီခန်းမရဲ့အပြင်ဘက်မှာပြင်ပလူမဝင်ရဆိုတဲ့စာရန်တွေကတ်ထားတာကို Main Clay မမြင်ဘူးလားကျမမြင်ပါတယ်ကျမပရဇန်တာမကျေစင်လေးကိုရုပ်ရှင်မင်းသမီးဖြစ်အရင်လေးစားတဲ့သူပါရိုက်ကူးရေးခန်းမထဲမှာသူရှိတယ်ဆိုလို့ကျမတွေးချင်လို့ဝင်လာမိတာပါရိုက်ကူးရေးမစသေးတော့မိတ်ကပ်ခန်းထဲမှာဆိုလို့ကျမမိတ်ကပ်ခန်းထဲကိုဝင်နေအခုလိုတခုလိုဆွဆွဲခံရတာပါကျမလေဒီဆွဲချိုးလုံးဝမပို့ပါဘူးရှင်အခုလိုဆွဆွဲခံရတော့ကျမရှက်လဲရှက်တယ်ဟုတ်ဝမ်းနေဝမ်းနေတယ်ဒီတော့အဲ့လိုဆွဆွဲခံရပြီးတော့ကျမအရင်နဲ့လောတာထွက်တယ်အရင်နဲ့ခံပြင်းတယ်ကျမလေဒီဆွဲချုပ်တကယ်မကူပါဘူးရှင်လူကြီးမင်းကျင့်လို့ကျမကျင့်ရပါတယ်ကျမလုံးဝမကူပါဘူးကဲပါအော်ရပြီမင်းကပြင်ပအောက်ဆိုက်တာတယောက်နေတယ်ဒီကမ်ပဏီရဲ့လူကြီးတွေခွင့်ပြုချက်မရပဲဒီရိုက်ကူးရေးဆက်ရှင်ခန်းမာတွေကိုရောက်နေတာပေါ့မင်းရဲ့အမှားပဲမမပါလေအဲ့တော့လူကြီးမကြိုက်တဲ့ပြစ်ပေးပါကဲလောကျောင်းကြီးမိတ်ကဆက်ရှင်ကတောင်ဝရှိတဲ့လူပြောက်တော့ခေါ်လာတယ်ဟုတ်ကဲ့တောင်ဝရှိတဲ့မိတ်ကဆက်ရတတိယခေါ်ခိုင်းကိုခါလာဆိုကြပါယူခဲ့ပါလားမင်းကမိတ်ကဆက်ရှင်တောင်းရှိရလားโอเคโอเคထိုင်ပါဒီမိတ်ကလေးစီကတွေ့ရဆိုရဲဆွဲကြအဲ့ပါမလဲပါလာရဲရဲမှားသွားတာပါဆရာဟိုလေမကျက်စင်ရဲ့ဆွဲချိုးကိုမင်းမင်းနောက်လိုက်ကောင်မလေးကနေဟိုမိတ်ကလေးပင်နေလို့ဆိုပြီးတော့တန့်စင်ကန်ထဲမှာရေပါဆင်းနေတာရဲရဲကမသိလိုက်ဘူးအဲ့ဒီအချိန်မှာဟိုသူ့ရောက်လာတော့လေဟိုသူ့လည်းပဲဆွဲချိုးကိုမင်းမင်းဆွဲချိုးပဲထင်ပြီးတော့အထင်မှားပြီးဖြစ်ပြီးဖြစ်သွားတာပါပြဿနာတွေဖြစ်ပြီးတော့မှဟိုလေမင်းမင်းနောက်လိုက်ကောင်မလေးကဒီဆွဲချိုးကိုပြန်လာအပ်လိုက်တော့ဟိုဆွဲချိုးဆွဲချင်းတိုက်ကြည့်လိုက်တော့ဟိုစက်ခက်စင်စီလေးဖြစ်နေတာရေရေတိလိုက်ရအဲ့မှာရေမှားသွားလို့ဆိုတော့တိလိုက်တာပါဆရာအေးအဲ့ဒါလေကွာ
မင်းတို့မိကသမားတွေရဲ့တာဝန်ပို့ရမှုကြောင့်အခုမဖြစ်တင်တာဖြစ်ကုန်ပြီမင်းတို့မိကသမားတွေကလေမင်းသမီးနားမှာဘာမှမလိုအပ်တာတွေကိုရှောက်ပြီးအလုပ်တွေရှုပ်ပြတယ်တကယ်လိုအပ်တဲ့အရာတွေကိုကြတော့မင်းတို့မဖြည့်ဆည်းပေးနိုင်ခုချင်အခုဖြစ်တဲ့ပြဿနာပေါ်သေးသေးပြဿနာမဟုတ်လူတရားရဲ့ဂုံသိက္ခာကိုထိခိုက်စေတဲ့အပြုမှုအပြောဆိုရင်းနဲ့မင်းတို့ဆွတ်ဆွဲတာမင်းတို့တကိုးလို့ဆွတ်ဆွဲတဲ့ဒီမိန်းကလေးကမကျင်နဲ့လို့ရှိရင်ငါတို့အသေးဖြတ်မှုနဲ့ငါတို့ကံပြီးရောငါတို့အားလုံးတရားစွဲလို့ရတယ်ဟုတ်ဟုတ်အဲ့ချိန်မှာရရုပ်လေးပါလာရင်မင်းကထိတ်ဆုံးပါပဲအဲ့ဆိုရင်ညီမလေးရဲ့ဟိုအမောက်တောင်းမှပါလေမမလည်းမတိလို့ဖြစ်သွားတာပါနော်တော်များလေးဖွင့်ပြီးပါနဲ့နော်မမလည်းတောင်းမှပါလေညီမလေးနော်ကျွန်မလည်းမှာပါပါလေရုပ်တရက်ဆိုတော့ထူပူပြီးတော့မချေစံရရဲ့ဆက်ဆိုင်ဆက်ဆံပြီးရကျွန်မမကျေစောင်းမချင်ရ။ရတယ်ညီမ။မမစီစီမိမ။ဟေး။မေကဆရာ။ဒါအွန်ဂျူတီလေ။ဟုတ်ကဲ့ဆရာကျွန်မမေ့တာ။တော်တော်ကိုညီမ။ကဲမေကလေး။အခုကတော့ကျေစံနေရတယ်ဂျူတီဝင်နေတယ်။မေကလေးတောင်းမှန်ချင်တယ်ဆိုရင်နောက်ကြုံတဲ့အချိန်တောင်းမှန်လိုက်ရပါတယ်။မေကလေးလည်းတော်လိုက်ရပါမဖြစ်ရလေတကူရဲ့သူတို့လုပ်ငန်းအကြီးကြီးနော်ပကြဥပဒေကြောင့်ရကိုပြဿနာရှာဘယ်လိုလုပ်မလဲအခုပြဿနာမရှာလို့ပဲပြန်ရောက်လာပြီပဲမမရဲ့အော်မမဟိုဒါမဲ့လေဟိုအစိုးရအကောင့်တည်လာအဲ့ကုမ္ပဏီတည်းရလေဟိုတကူမမကိုပြုတ်လေလေကိုကိုစိုးစိုးလေးတူဟဲ့အဲ့ဆိုသူနဲ့နေနေပြန်တွေ့ကြပြီပေါ့ဘာလဲသူကနေမှတ်မိသွားပြီလားမှတ်မိပါအောင်မမရဲ့တကူကဒါလေသူမှတ်မိပြီငြင်းကြည့်နေရတာသူကတော့မှတ်မိပါอืมตัวมัมมี่เนี่ยเนี่ยตั้วပြီးတော့ပြောပြလိုက်ပေါ့อ่ามัมม่าอ่ะလေအခုတော့မဟိုတကူကိုတခိုးဆိုပြီးတော့ကုမ္ပဏီတခုလောဝိုင်းကြည့်နေကြတဲ့ကိစ္စအောင်တကူကပြောပြလိုက်လို့ तू อ่ะမမှတ်မိဘူးဆိုရင်မလီတကူကိုခွင်းစင်းရောဆိုပြီးတပြုတ်ထိုင်နေမှာမပြောရဲပါဘူးအဲ့လောက်တော့မှအကျိုးမပေးတဲ့ presenter အလုပ်ကိုစိတ်လျှော့လိုက်ပါတော့တကူရဲ့ဒီမှာပဲမမထက်နေတူတူပြောပြောချင်းအလုပ်တွေလုပ်ကြမယ်မအလုပ်တွေအများကြီးရှိတာပဲဟောတို့တွေကတော်ဝင်ပြီးထုံးပြီးွားကြတယ်ဟုတ်မင်းတို့ရောစိတ်ချပြီလားပြတ်မအောင်ပြတ်မအောင်ကြည့်ရမောအင်းဟုတ်ပြီထုံးပြီးပြီသမီးရောနားလာဟုတ်တာဒီကြမ်းမလေးရောမိုင်းမေတကွာကောင်းနေလဲဆရာကြီးကဲဟာတော့ရှာဟာဒီကြမ်းမတွေရောလုံးပြန်ပြီရပါလေပွားကြီးရဲ့နောက်တစ်ခေါက်ကြမှာပဲသူထိုးပြလိုက်ပါလားနောက်တစ်ခေါက်ဆိုမပြောနဲ့တားရဲ့ပပကြီးနဲ့မမနဲ့အခုနိုင်ငံခြားထွက်ရလို့လို့တော့ရှာတော့ရှာเทมาซามาอีกูโกโซขอเนี่ยกูโกโซค้ํามาเลยคณะเปลี่ยนมาได้ครับกูโซต่อแล้วนะတကူခဏလာလို့ဘောဖိုတလောကပြဿနာရှိသွားတယ်ညီမလေးပဲပြောညီမအကူညီမေးရမယ်အကူညီလို့မဟုတ်ပါဘူးအဲ့တော့ကတကူမမကျေစင်ကိုလည်းပြပြဆက်ဆံနေတဲ့အတွက်ခင်ဗျာပြီးတောင်းပန်တာပါဟောတောင်းပန်မှုမလိုပါဘူးအမားတို့ဘက်ကလည်းမားခဲ့ပါတယ်ညီမလေးကျေးဇူးတင်ပါတယ်မမတကယ်လို့လေ
မမမကျင်းနဲ့လို့တခုခုပြန်လုပ်ချင်နေဆိုရင်ဒါတခုဆိုင်လေးစားကတ်လေးပါမမအချိန်ရွေးတခုခုလာပြန်လုပ်မရပါနဲ့တခုအစ်တင်ပါပဲမလိုပါဘူးညီမရဲ့အမကညီမကိုခွင့်လွှတ်ပေးတာပါတော်တော်နောက်တဲ့မိကလေးပဲပါတော်တော်ဖုန်းပြီပါမှာပါဟုတ်ပါဘူးကောင်းပါပြီမမကျေကျေနေရုပ်ရှင်အမှုပညာငင်းငင်းပြနေဟုတ်တယ်တော့အဲ့မှာကြာချုံလဲချုံလာလဲလာပတ်စံရှိမင်းသမီးရုပ်ရှင်မင်းသမီးဖြစ်သွားပြီဟာလာအေးဖြစ်မှာဝဘူဖီကမြန်မာနိုင်ငံမှာအချမ်းသာဆုံးစီးနှံမှာတယောက်ပါဟာအဲ့ဒါမျိုးနဲ့ရလိုက်လို့ကွာလူဘဝမှာလုံးဝပြည့်စုံပြီးအောင်ပြည့်စုံပြီးပြင်ရတယ်မတန်မရတယ်ကွာမှန်းနေတယ်ပြီးဟာနင်းရတယ်ဖျောက်လူတယောက်ရဲ့ကံကြမ္မာဆိုတာအဲ့လိုပြောလို့မရဘူးမင်းကမသိပါဘူးပါ။မရဘူး။မင်းတို့ပြောနေကျေစင်လဲဆိုတာအဲ့ကောင်မောင်။ဟုတ်တယ်ဒါကြီး။အဲ့ဒီကျေစင်လဲက TV presenter နေပြီးတော့ရုပ်ရှင်မင်းသမီးဖြစ်သွားပြီကိုတာကြီးရဲ့။ဟေးဟာမောင်။မအားလုံးအားလုံးဝိုင်းပြီးဆွဲစီလိုက်ရင်မအားလုံးအားလုံးဘာဖြစ်သွားမလဲ။ကိုတာကြီးကလည်းပြီးသွားပြီ။ကျွန်တော်တို့အားလုံးတတိဖြစ်သွားပြီပေါ့ကိုတာကြီးက။ဒီလိုဟုတ်ပါဘူး။ဘယ်လိုတော့ရဲ့ဟိုဆွဲစီမယ်ဆိုတာ။ဂျာနယ်ထဲမှာပါတဲ့သူ့ရဲ့ရုပ်ပုံဖျဲပြီးတော့ဆွဲစီမအောင်ပြောတာဟုတ်တယ်ဟုတ်တယ်ကျေစင်လင်းကျေစင်လင်းခံရတော့ရုပ်ရှင်မင်းကြီးတော့ဖြစ်နေပြီမြန်မာနိုင်ငံမှာအချမ်းသာဆုံးလူကြီးတဦးဒီတော့တူจานละดีละโอเคๆนี่เนี่ยชื่อเนี่ยซื้อก็ไปเลยอ๋อชื่อนี้ซื้อไปอ๋อเนี่ยอ่ะใช่ป่ะชื่อนี้มาดีๆชื่อนี้ฮัลโหลเมนมีเจเซนเล่เนี่ยเปล่าจริงป่ะหอบป่ะใช่ကိုစုမခင်ဗျာရုပ်ရှင်မင်းသမီးဖြစ်နေတယ်ဆိုပြီးမင်းဘဝနေမင်းဟောခင်ဗျာနေရောဖြစ်လို့ခင်ဗျာအခုချိန်မှာကောင်းစားနေတယ်ဟုတ်လားနေရောပါတတိသမီးနေညီမကိုခေါ်သွားပြီးဖြောက်လိုက်ငါတိဘယ်ဖုန်းလဲကွာဖုန်းသေးရည်ထင်တယ်ခွေရယ်ဩအေးဟုတ်မှာပါတမိရယ်တမိရအော်ဗင်းနဲ့အနုပညာရှင်တယောက်ဆိုဒီလိုပဲပေါ့ကို့ဖုန်းဆက်တဲ့သူကခင်လို့မင်းလို့လေးစားလို့ဆက်တဲ့လူရှိတယ်လို့ကို့နောက်ဆက်တဲ့သူလည်းရှင့်ရှိမှာပေါ့တမိရယ်ကိုကအနုပညာရှင်ပဲဘာကြီးဆိုင်ဆိုင်လဲဘာမျက်နှာပြက်ဆိုင်လို့တမိရယ်ညီကနာဖုန်းပြောနေတာညီမင်းကစာဖတ်ကြည့်နေတာညီမဘာလျှိုးဝှေ့ချက်တွေရှိနေရလဲပြောစမ်းဘာမှရှိပါဦးမြေ။သမီးနည်းနည်းပင်ပန်းလာလို့။ပင်ပန်းလာလို့။ဟင်း။ညတော်အမူရကောင်းနေပါလား။ခုနကညီဖုန်းပြောနေတယ်ကွာ။ညီမိညာမှာအယောင်သွေးတွေအများကြီးပြောင်းနေတာ။ညဘာကြီးလိမ့်နာလဲ။ဟမ်။ဘာမှဖြစ်ပါဦး။ဘာမှမလိမ့်ပါဘူးမြေကလည်း။ညကအိုက်တင်တော်ကောင်းနေပါလား။အော်မြေကလည်းကွာ။ကိုသမီးကနိုင်ငံကျော်ရုပ်ရှင်မင်းသမီးပဲ။ဒါတော့တော့အိုက်တင်ကောင်းမှာပေါ့ကွာ။မဖြစ်နိုင်ဘူး။ဒါတကယ်ဖြစ်နေတာ။เอ๋ยเนี่ยบ่าล่ะนี่บ่าแบบผิดๆเนาะดีอเมเนี่ยเฉยดิบ่าเนี่ยบ่าไปบ่าอ๋อเมเมย์อ่ะแหละเมเมย์ด้วยเฉิงไปจินลงๆเลยซ้อๆเปลี่ยนล่ะแกเมย์ก็บ่าลงไปอ่ะไม่เปียวข้าวเนี่ยยังนอกนี่โหข้าวเนี่ยช่อจินแล้วสิบินเนี่ยเปลี่ยนจินแล้วอ๋ออะส่วนดอเว้ยโหตะมี้ตะเบ้มาเลยเดียวอ่ะเลยบิวตี้บาร์ล่ะสายติดพื้นน่ะเลยไอ้โหไล่ปุ๊บไปมั้ยเนาะไปรอดต่อมั้ยอะค
ခုဘုပဲခုသွားမှာပေါ့။ဟောမင်းကလည်းအခုတော့မသွားပါနဲ့။ညနေဆောင်တော့မှဆိုပူပြီးခေါင်းကိုက်မှာပေါ့။ဒီလိုလုပ်ပါလား။မနေ့ဖြန်ကြလို့ရှိရင်နောက်ကားရိုက်ဖို့အတွက်အင်ကြီးအစ်တီဝေးရမယ်။အဲ့မှာတခါလေးပို့ပေးမယ်လေနော်။ညီကလေးညတီပလေးစင်နော်။တီပါတယ်မရလဲ။ကလေးနေလို့မိဘရရှိသူမင်းစားမလားစားတယ်မစားရနေမမနေလို့ခဲ့လို့ဗျာနေနေရတော့လို့နေနေရနေနေလိုက်တယ်သူမင်းလာလိုက်တယ်အဲ့လိုက်လို့မရဘူးခီးဆိုတော့အိမ်မှာနေနေရတယ်အဲ့ဆိုတော့ဒီစားကြလိမ့်မယ်မပဲဘူး။ဘယ်လိုပြောမှန်းလဲ။မပဲဘူးကော။မြားလေအချိန်လေးဒီဆက်ရုပ်ပဲကြားအောင်။ပြောပါဦးမလေး။ဒီဒီဆက်ရုပ်ပြောစမ်း။တို့ချင်းဘာနဲ့ရှာမလဲ။လို့ဟဲ့။ဟာ။ဟာမြမလေးလာပါကြီး။ဒီပေါ်တော့ရင်းမသိရမမတို့ပြတဲ့ရှောင်းနေပြီနော်။မြမလေးဆိုင်လာလား။ဘယ်မှာပေါ်မမရဲ့။ไม่ป่านเลยนะมาเลยมาเลยมาที่ใจเนี่ยเสียแล้วมา
哦，好吧了，乖。嗯，明天福利是多少嘛？你啥时候讲给我？哦，必须讲给他，他每天让他妈妈跑步，他咪耶。要不然，那就麻烦你爸了。嗯，拉皮筋喽。哦，阿那谁他咪耶？哎，他昨天拉给你，你干嘛呢？明天要去迪士尼嘛？你上班时就讲给我，我来负责的。哦，好大哎，我老老难为玩，下回那周末我们来买一毛钱的。还一毛钱嘛嘞？我话你都吃得不得的，都明天等侬来上班的必须有。嘛讲给我，说不定我来拉皮筋了，我嘞。啊，明天来拉给我表来的呢。拉给我表来的？伊里巴表了嘞。哦，冇吧，我都罗阿娜了吧？他阿娜在录的，明天让妈咪咪罗挨妈打了着。来上 free 了，别的么啦？啊，都到库罗庙，都库罗个拉比麦索啦，免得阿那哩，哎呦，拉开都掉来哒。我回来，你呀嘞？我对面家那老几了？好老吧嘞，我表姐娘妈咪咪咪的 DNP 来了嘛？没进门了。好吧，都哪对进了？好的，有啊地方没去，再过来溜嘛呀？啊？哦，没好不先好，哎妈，西街属于风沙大路吧，妈妈街先看大路吧。风沙大路，好的，阿在听我的嘛。姐姐，我给你买两件棉的。嘿，我买的。那拿的没有啦？走呗，给看一下宝贝。你呀，不会参加别的节了，上别的节，给人拿不着来。好的，那米也苦白的，那米就不要你了。这乖，明天呀，那米都塞嘛，俺弟又搞那小饼嘞，下面那煮煎饼嘞，哎呀，我接受点那呗。奶奶，那米哪买不多？米。这姑娃哩，这姑，偏偏是侬娃肉没这姑啵，都在江州嘛买路嘞。哦吼，没不着出来家了呗。给他们，快别走呢，给他们太别跑。哦，也话嘞呢，我这姑肉蛮那啥啥了。他们也，快别离开，到来吧。给，太，到来吧。哦，也。啥吧？好的。哦，没哪来呀？没得过呢。好吧。哦，都没没哪来呀？怎么？怎么也没哪来呀？咯，没事了吧？哦，没了啊？你妈来了？你妈现在来了，表表现的。这姑娘啊，没把麦给阿妈这边来的吧？这妈在上班，老老钱来收了。你妈那天掉了口，比我上上差了。哦，米爸买给呀。他说，他米也米爸来啥的呀？他米在哪？他米啊，年年的给他养米啊，说，他米爸妈没得嘛的。哦，他说，他米了，不就不给他了。这不没地方去。哎，放下宝贝。Hello， 哦，好的。
တဲ့မမလည်းလေဟုတ်ဟုတ်နိုင်ဝနေရောက်လာခဲ့မှာနော်တမလို့ညီမနေ့အောင်အခုလိုအချိန်ပေးပြီးတော့ဧကန်တာကျေးဇူးများကြီးတင်ပါတယ်အန်တီရပါတယ်တမင်းမကျေစင်ဟိုကျမတို့ ID ဆိုင်ဘက်ကိုလေအချိန်ရရင်လာပြီးတော့အားပေးပါအောင်လို့အန်တီကိုလည်းအများကြီးချူဆိုပါရနော်ဟုတ်ပါပြီဟုတ်ပါတခုတော့ခွင့်ပေးပါပေးလို့ပါပါညเออบัวรองอ่ะเปี่ยวขึ้นตานี่ไม่ไหวกูโซปะตูเองมันไม่ดีฮะเฮ้ยนี่บาริซ่าทําเสร็จแล้วบ้าบดุเลยสู้อ่ะฮอลลี่อ่ะชวยมิ้งมิ้งนี่ตีมาเลยดูจีมิ้งอ่ะเฮ้ยไปไหนฮะฮะฮะโซ่ไม่ต้องมาเฉยแล้วจ้ะมาရဲလိုက်တာဆရာဆရာကျမတို့တော်မဲ့လမ်းမှာလေဒီလူတွေကားနဲ့ပြိပြီးနှောက်ရက်နေလို့ဟဲ့တာဒီမထွက်လာတာလည်းမကြသေးဘူးမထောင်လည်းပြန်ဝင်ခြင်းလို့မဝင်ခြင်းမဟုတ်ဆရာအဲ့တော့ကိုလမ်းကိုသွားဟုတ်ပြီပါဆရာဆရာတို့ကျေးဇူးတင်ပါတယ်နော ဖြစ်ရတယ်ကျင်းနေဒီနေ့ကိုလိုက်ပို့ရနေကြမှာဒီလိုဖြစ်ရတယ်နေုံကျင်းတယ်အဲ့ဒီကတယောက်ကခြေစင်းကိုရင်းရင်းလေးလေးတိနေတဲ့အချုံမျိုးပဲဒီကောင်ဘယ်ရောက်အောင်မသိပါဘူးဒီနေ့ရှင်တေသွားပြီးမှလို့ဝေကဲမှာမျိုးလိုက်ပို့ပြီးတော့ခြေစင်းတယောက်တည်းသာပြန်လာလို့ရှိရင်မတွေ့ရကြဘူးနော်ဒါဆိုရင်ဒီကောင်တွေကခြေစင်းအောင်မြင်မှုတွေအမေတို့တက်လိုက်နှောက်ရှက်ဖြစ်နေတယ်။နောက်ပြီးတော့မိန်းကလေးတွေကြီးပဲတွားတက်တဲ့ကျေစင်းအခြေအနေတွေကိုသိထားလို့လဲလိုက်နှောက်ရှက်တာဖြစ်နေတယ်။ကျေစင်းကျေစင်းကိုစိတ်မချနိုင်တော့ဘူးကွာ။ကျေစင်းဘဝအောင်မြင်တဲ့အမှုပညာရှင်တယောက်ဖြစ်ပေမဲ့အကူစရာပေါ်မရှိတော့ရှေ့ဆက်ပြီးဘလို့ရှောင်လာမှန်းတော့မသိတော့ပါဘူး။အားငယ်နေတော့အခွင့်အရေးယူလာတော့မဟုတ်ပါဘူးထူပါဦးလေကျေစင်ကိုလေကျေစင်ကိုမေတ္တာရှိနေတာကြားလာပြီကျေစင်ဘဝတစ်ခုလုံးကိုယ်ဆောက်ရှောက်ခွင့်ပြုပါကိုယ်လက်ထပ်ခွင့်ပြုပါနော်ကျေစင်ဖြစ်ဦးလေเปเปมิโรอติไปจริงดิฮะอติไปอ่ะมาบ่กูโกไรแล้วนี่ลูกจี้ส่งมาเนี่ยลาไปแล้วตีนน้องตีนเนี่ยน่าปอกป่ะมั้ยโอ้เมย์โตซ้อมนี่จ้าวะเงินๆตรงอ่ะเลยวะเดี๋ยวทุบเสร็จดีล่ะคือเสียเดียวไม่ชื่อเอาเองตะกี้ตั้งมาเดียวเลยกินไปหมดฮะเป็ดตะจำมาเป็ดอ
ီနေ့ရဒီပတ်ဝန်းကျင်လေးကိုရောက်တော့ပိုးငယ်ဘဝအရှမ်းသတိရတာပဲကွာကိုစိုးဒီဘာလာလောက်တာလဲဒီကီယာလေးရဲ့ထာဝရလူရှင်ကိုစိုးလေးဒါကြောင့်သုံးလတစ်ချိန်ဒီမှာလာပြီးလူနေတာဒါနဲ့တကူကဒီမှာပဲနေတော့မလားတကူကဒီကီယာမှာမနေတော့ဘူးမော်တင်ဘက်မှာနေရတယ်ဖြူတီဆလုံးတစ်ခုမှာအလုပ်ဝင်နေအခုကီယာဆရာမကြီးမကောင်းဆိုသတင်းလာမိတာဒါနဲ့ခုတလောကခုကကိုရရဲ့ဗီဒီယိုကင်မရာလောက်လာချက်တော့ဟုတ်တယ်အမအလုပ်လည်းမရပါဘူး။အော်ဒါမဲ့လေအစိုးရအကောင့်ကိုဆိုရဲအဲ့မှာလောက်လာချက်လို့ကိုစက်တူတွေ့ပြီလား။အဲ့တော့ကကိုကတကယ်မမှတ်မိတော့ပါဘူး။ကိုစွာတကယ်မမှတ်မိလား။ဟုတ်တော့ဗော။ကိုတည်တဲ့မေးတကူဆိုတာတွေးလိုက်ရင်ပြောပြောရှိရှိကြီးမမောနဲ့အင်းဆနောက်နေပြောအလေးတကြံကြနေကြတယ်အခုလိုမျိုးကိုကံမီရုံကနေမှခက်တီတီနဲ့တွေးလိုက်တော့ဘောကဘယ်လိုလုပ်မှတ်မိမှာလဲကိုကျော်ကလေဒီအရွယ်ရောက်နေပြီငငယ်တော့လို့လေဘယ်ဖြစ်ပါမလဲလို့ဒါလည်းဟုတ်တာပဲကိုစိုးအိမ်ထောင်ကြပါပြီလားကြတယ်ပါအမေရှိရထားတဲ့လူတယောက်တော့ရှိကိုစိုးငငယ်ရလို့တယောထုတ်ပြသေးလားတကူကိုပေးထားတဲ့တယောလေးပြန်လို့ချင်းပြောတော့တကူပြန်ပေးပါမယ်ကိုမယူတော့ပါဘူးကိုတကူကိုပိုင်ပေးခဲ့တယ်ကိုအလုပ်တွေများတာတကူတည်ရတော့အခုအချိန်ရတော့ဒီအောင်သွားပြီးတော့ဆရာမကြီးလည်းနေမကောင်းဆိုတော့ခင်းသွားမိလိုက်အောင်ဟာဟာဘယ်လိုလဲဘာလဲခင်းရလေးကကိုစိုးပြိုင်နေတကူကရင်းပတ်ပြီးလောက်ဆိုင်နေတာဟာရင်းပတ်ဘာလဲကျေးဇူးတင်ပါတယ်။ကြာ။ဟမ်။အဲ့ဆိုရင်ညီမလေးရဲ့ကိုဆိုကညီမလေးကိုကြံမဆိုတိပါ့။အဲ့ဆိုနှစ်ရှည်လာများလွမ်းနေရတဲ့ညီမလေးရဲ့ကိုစိုးကနှစ်ပေါင်းများစွာသူ့ရင်ထဲမှာတင်းထားတဲ့ချစ်စကားတွေညီမလေးကိုပြောလိုက်ပြီ။ပြောပါဦးမ။သူပြောတဲ့စကားတွေအရင်ကလာတဲ့စကားတွေတခုတည်းညီမလေးကငငယ်ရတန်းအောင်ကြီးခဲ့တာပဲ။သူမပြောလည်းညီမလေးကပြောလို့ရတာ။မမလေမင်းကလေးဖြစ်နေလို့ပေါ့။ဒါလည်းရှိပါကမင်းကလေးတို့အင်ကြီးရွှေပေးလို့မရပါအဲ့ဒါတွေရှိနေလို့ပေါ့နောက်ဆိုရင်တကူကဖွင့်ပြောခဲ့တယ်ဒါမဲ့လေသူ့ကိုချူရတာသူ့မှာလေဖြစ်သူဦးစားရပါမရနိုင်တာသိဘူးသူ့ရဲ့မြင်လို့သူ့ရဲ့အခြေအနေကသူ့ကိုနှုတ်ဆက်တယ်ဟောဘာလို့နှုတ်ဆက်တာလဲဟေးညီရလေဒီတက်ဒီရွယ်ဒီအိမ်တော်မရှိတဲ့ယောက်ျားတစ်ယောက်ကရီးစားရှိတော့ဘာဖြစ်လဲตุ๊กกามาใบแม้มาชื่อมาบ่ဟုတ်ดาตัวฉิดเลยซอหม่อลิ้นลงยาไปแล้วญีเปาะเรแม้มารอไอ้นี่ชวยไปโลไม่ยาซอแล้วขောက်ทาไลหลูมูเยซีก้านนี่ไปซอเม่ทาไลตัวฉิดเลยมะตะคาละพ่นเปาะไลบ่ว่าผิดมาอปูยตูญาจ๋าล่ะหมอกไปเนี่ยตูจ๋ามาเปาะเว้ยเนาะหึหอดเลยจุกตัวอะไรไม่พ่นไม่เปาะแกโลเลยจั่นแกอปูยผิดดาเลยญีก็อะไรผิดมาซอโลหมอกไปนี่ดาหอดเลยแกมาซอยาอีนี่ต้องทําบ่หอดแกบานี่ရုပ်ရှင်ရိုက်ထားတဲ့စက်ကားတွေကစက်ဝင်ငယ်၃ကန်းစာကိုဒါရိုက်တာတီးဖြတ်ပြီးတော့ကျွန်တော်ရုံကန်းအောင်လာပို့သွားတယ်။အဲ့ဒါကျေစင်ရဲ့အန်ကယ် NDA ကြည့်လို့ရအောင်လို့လာပို့ပေးရပါ။ဟာသမီးလေးရိုက်ထားတဲ့ရုပ်ရှင်စက်ဝင်ငယ်၃ကန်းကိုတီးဖြတ်ပြီးတော့ VCD နဲ့လာပေးရလား။တော်မဲ့ဖေးကြီးကြည့်နေတာနဲ့ဟုတ်တယ်ကိုရဲ့ကျေစင်ကလေကျေစင်တရုပ်ဆောင်တော့အဖေကိုကြွားတော့အဖေအရင်ကကြည့်နေတယ်။ကဲဒီတော့ပါတိတ်ကြည့်နေမှာကြည့်ကြနော်ဘောပေါ့မအေးစစ်သွားကြည့်စမ်းအေးသွားကြည့်မယ်နော်ကဲကဲတော်တော်ဟာလာသမီးသွားကြည့်အောင်
မမေရလေးကမဆိုးအောင်အကန့်ထားလိုက်အောင်မယ်ဟုတ်လားလိုက်သွားကြည့်မယ်တမီးမကောင်းတော့ပြပြဝေပါမှာနော်ဟုတ်ပြီပါမမေရဝေဖန်ပြီအခုခဏလေးနော်မောင်ဆိုးရအောင်အတရားမေးစရာရှိတယ်မေးပါနဲ့မင်းကသမီးလေးကိုလက်ထပ်ဖွဲ့တောင်းတာဆိုဟုတ်ပါတယ်နီကျေးဇူးကျွန်တော်မီဒီယာကမ်ပဏီမှာပရီဇန်တာပေါ်ရတယ်ကသူ့ကိုစိတ်ဝင်စားခဲ့တာပါအခုနောက်ပိုင်းကျွန်တော်ကုမ္ပဏီတွေရှေ့ဆက်ပြီးတော့လုပ်ငန်းတိုးချဲ့လာတဲ့အခါမှာလေသူနဲ့ကျွန်တော်နဲ့ကစီးပွားဘက်တွေဖြစ်လာပါတယ်ဒီတော့နောက်ဆုံးကျွန်တော်ဘဝရဲ့လက်တွဲပေါ်အဖြစ်သူ့ကိုကန့်လန့်ခဲ့တာပါ။အငိသမီးကတော့မင်းတော်တော်ကိုသဘောကျဖို့ရတယ်။ဟန်ဒီလည်းရှိမိပါတယ်။မင်းရရောဟန်ဒီသမီးတွေကိုတကယ်မေတ္တာစင်နဲ့ချစ်တာဟုတ်ရဲ့လား။ဟုတ်ပါတယ်နီ။မင်းရဲ့ဖြူအန်တီအားမရဘူးကွယ်။ကျေစင်လေးရာဥထောခိုင်တော်သင်္ဇာလေးတို့ရဲ့တူဦးဒီတော်သမီးနိုင်ငံကျော်ရုပ်ရှင်မင်းသမီးတယောက်ဖြစ်နေလို့မြန်လက်ထက်ချင်တာလားကျွန်တော်ဘဝမှာစီးရင်ဥစ္စာငွေကြီးချမ်းသာမှုဆိုတာမထူးဆန်းပါဘူးအန်ဒီကျွန်တော်အတွက်လိုအပ်နေတာတော့မိသားစုမိခင်တယောက်လိုကိုယ်ကိုယ်ချမ်းသာပါဒါကြောင့်ကျွန်တော်နဲ့ကျေစင်လေးနဲ့ကိုလက်ထက်ခွင့်ပြုပါအန်ဒီမင်းရောကွာစီဝါရေးလုပ်ငန်းရှင်ကြောင့်ဖြစ်တယ်မို့မင်းရဲ့အပြောအရာစာရေးဆရာတရားဥပ္ပဲဖြစ်တယ်နဲ့ဟုတ်ပြီအန်ဒီမင်းကိုပုံမွင့်နေလဲအသိပေးစရာရှိတယ်ကျေစင်လေးဟာအန်ဒီတို့ရဲ့သမီးအရှင်မဟုတ်ဘူးအဲ့တော့ကမသိလားကျွန်တော်နည်းနည်းတော့ရှင်းပြပါတယ်ဒါပေမဲ့ကျေစင်လင်းဟာအန်နီတို့ရဲ့သမီးအရှင်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေအန်နီတို့မိသားစုဂုံတိတ်ခါကျွန်တော်ဂုံတိတ်ခါကိုထောက်ပြီးကျေစင်လင်းနဲ့ကျွန်တော်လက်ထပ်ခွင့်ပြုပါလိမ့်အန်တီကမင်းကိုမငင်းပါဘူးဒါပေမဲ့အန်တီမှာသမီးအရင်တယောက်ရှိတယ်ဆိုတော့ရောမကြဘူးလားအဲ့တော့ကျွန်တော်အကြမ်းပြရတယ်အခုကြားပြီမလားအန်ဒီရတော့လေအန်ဒီရသမီးရင်းလေးတယောက်ရှာလို့မတွေ့မချင်းမင်းရဲ့မင်းလာဝဲတော့အန်ဒီလက်မခံနိုင်ပြောသမီးလေးကိုရှာတွေ့ပြီမမိသားစုစုံစုံနေနေနဲ့မင်းရဲ့မင်းလာဝဲတော့ပြပြရွှေရွှေနဲ့ချစ်ပါနိုင်ပါဘို့မင်္ဂလာတက်ပုံတွေပြပြပါပါနဲ့ရနိုင်ပါဘို့အဲ့ဒါကြောင့်သမီးလေးကိုမြန်မတွေ့မချင်းမင်းတို့ရဲ့မင်္ဂလာပွဲကိုဆိုင်ရပေးပါလို့တကယ်ပြောချင်တာပါဟုတ်ကဲ့ပါနေအန်နီစိတ်ချမ်းသာဖို့အတွက်ကျွန်တော်စောင့်ပါမယ်အကြံဉာဏ်ကျွန်တော်တပည့်ရမမော်လေးလူကျင်တာညီမလေးလူကျင်တာပြပါဗျာအားမချပါဘူးအားလုံးချပါဘူးဒေသာရယ်ကဲဒေသာရယ်ကျွန်တော်ပါလိမ့်မယ်အာတာလီနာဘုရားလေးနားမနေနေချက်ပါဘူးဒီစားဖို့မှာလေးဟိုရဲ့တွေးနေတာရှင်းနေညာကချင်းတာဘုရားဟိုရဲ့ဒီလိုမျိုးဝင်တာဝင်တာပေါ့ဒီလိုဝင်တာလေလမ်းသားလေးရတင်လာလေတယောက်တည်းဒီမှာလာထိုင်ပြီးဘာတွေတွေးနေရလဲဘာတွေစဉ်းစားနေရလဲ
ုထုံးဟမ်ကိုခုတော့ကုထုံးရှိတော့နေအေးဟိုအကြီးမကျင်းစင်းလေးရဲ့တငယ်ကြီးဖြူတီပါလားမေတဘူးဆိုတဲ့ပုံမှန်လေးအေးရောက်လာတယ်ဩဟလာအဲ့ဟိုလေသူ့ရဲ့လက်မလေးဟိုဟိုထိုင်ရတခုတွေ့လိုက်ရတယ်ကုထုံးရဲ့အဲ့ဒါဟိုသမီးလေးများဖြစ်နေမလားလို့ဘယ်တော်တင်သားလေးအသေးသားရှိတဲ့လူတိုင်းဒါယာဆိုရှိမှာပဲဒီမိန်းကလေးလက်မှာအမှတ်ဒါယာတွေ့ရင်မင်းသမီးလိုမင်းတအပြောလို့ရပါမလားကွာပြီးတော့မင်းပြောလို့ရဆိုလို့ရှိရင်ဒီမိန်းကလေးက beauty parlor မှာအလုပ်လုပ်တာတို့တွေအတိုင်းဝိုင်းနေဆိုတခြားစီပါအဝေးပါကွာမင်းစိတ်ကူးရရင်နေစားမှာလေကျမစိတ်ထဲမှာတမျိုးပဲကုထွေကုထွေအကြံဉာဏ်တော့လည်းဘာအကြံဉာဏ်မှလည်းမရအောင်တော်ပြီတော်ပြီကိုကိုဖို့စရင်မေးတော့မယ်ကဲဆက်ချင်လဲဆက်မင်းသဘောမင်းသဘောဟယ်လိုအန်တီဖူဒီစလောရလားဟုတ်ပါတယ်ရှင်ဟိုအဲ့ဒီဆိုင်ကလေဟိုမိတကူးနဲ့စကားပြောချင်လို့ပါအော်ဟုတ်ကဲ့တကူးပြောနေပါတယ်ဟောသမီးအန်တီဒေါ်တင်စံလဲမှာကဲအနီဟိုဘာကိစ္စရှိလို့ပါလဲရှင်ဟိုဟိုတော့လာလေဟိုသမီးအနေလို့အိမ်လာတယ်မလားအဲ့ဒါဟိုသမီးရဲ့လက်မှာလေအန်တီရဲ့ဟိုဒဏ်ရာလေးတစ်ခုတွေ့လိုက်လို့အဲ့ဒါဟိုဘာဖြစ်တာလဲဟိုတကူးငယ်တုန်းကအပူလောင်ခဲ့တာပါအန်တီဟလာဟိုဘယ်မှာလောင်တာလဲအဲ့ဒါသမီးမမိလားရင်တကူးကမိဘမိုက်ခင်ရမှာကလေးလားဆိုတော့ဟိုခင်ရမှာလောင်ခဲ့ရလို့တကူးထင်တာပဲပြန်စစ်စမ်းကြည့်ပါဦးသမီးရဲ့ဟိုလေဟိုအဲ့ဒါသမီးငယ်ငယ်တော့ကဟိုမိဖို့တန်းရရလို့သမီးမိမိတော်မှဆစ်ထည့်ပေးသေးရဲ့လေအဲ့ဒါသမီးမမိလာရဲ့ခါလေတကူးမသိဘူးအန်တီရဲ့ဟိုတကူးကဂီယံမှာဖြစ်တာဆိုတော့ဂီယံမှာလောင်ခဲ့တာပဲမှတ်မိရအော်အေးအေးအဲ့ဆိုချစ်စွပဲနော်ဟုတ်ကဲ့ပါအန်တီကဲပဲနေလေမိကျင်တော့ဗလားဟမ်တင်စားရဲ့ဒီဖြစ်ဖြစ်ကဖြစ်ခဲ့တာကြာလာပါပြီကွာဒီအလုံးမေးထားနိုင်မယ်ဆိုလို့ရှိရင်အကောင်းဆုံးပါပဲစိတ်ချမ်းသာအောင်နေစမ်းပါစိတ်တီရှော့စိတ်တီရှော့နော်ကဲကိုလည်းအလုပ်ပြန်မလာလဲရေးသွားချိုးလိုက်ပါနော哟姑叔把你留備了把你顧及備了呼當然的姑姑永要弄的姑撒吧啦姑永要 step 進發來沒呢你不是姑叔我的姑不撒了吧沒呀咧媽媽姐姐呢沒拖天撒咧啊的姑是有封殺的弟啦的姑樂啊媽爺咧啊把撇打咧弄咪咧的姑啊ငငယ်တော့阿布浪拿了撇來的咧啊比如拖天撒咧啊撤咪的咧အဲ့တန်းရလေးကိုတဲ့ဟိုတမီးအမေကစိတ်ထဲပြရအောင်တမီးမှတ်မိတာတဲ့တော့တင်းစားလေးအဲ့လိုမေးလိုက်တော့လေတခုစိတ်ထဲမှာတမျိုးရွယ်ဘလို့ဖြစ်သွားမှန်းလည်းမသိဘူးညလေတညလုံးအဲ့လိုနေရအောင်အဲ့ဒီကြောင်းကိုပဲစဉ်းစားနေရကိုစိုးကမမကျေစုံနဲ့ရင်းနှီးရဆိုတော့လေအဲ့ကိုစိုးမြတ်သိမလားလို့လားမေးကြည့်ရအောင်ထောက်ဆိုနည်းနည်းတော့ထူဆန်းနေပြီထုံးခိုင်ဒေါ်တင်စာလင်းတို့မှာသမီးအရင်လေးတယောက်ရှိခဲ့ဦးတယ်ဟုတ်မမကျေစင်လင်းမဟုတ်ဘူးလားမဟုတ်ကျေစင်လင်းကထုံးခိုင်ဒေါ်တင်စာလင်းတို့မိစားရတာသူတို့ရဲ့သမီးအရင်လေးတယောက်ကကျေစင်လင်းထက်ငယ်အဲ့ဒီကလေးလေးက9နှစ်အရွယ်ကလေးဘဝတည်းကပျောက်ဆုံးသွားခဲ့တယ်လို့ဒေါ်တင်စာလင်းကကိုဆိုးနဲ့တွေ့တဲ့အချိန်နှစ်ကိုကြာပြောခဲ့ဘူးလေအဲ့ဒါအခုဒေါ်တင်စာလင်းကတကူးရဲ့လက်ကအမာရုပ်ကိုတွေ့ပြီသူ့သမီးလေးများဖြစ်မလားဆိုတဲ့တန်တရားစိတ်နဲ့တကူးစီကိုဖုံးဆက်တာဖြစ်နေတယ်တကယ်လို့ဒါတက
ူကဥထုံးခိုင်တော်တင်စာလဲလို့ရဲ့သမီးအရင်လေးဖြစ်ခဲ့မယ်ဆိုရင်ကျေစင်လေးရဲ့ညီမဖြစ်ပြီးတော့ဟာတကယ်ကိုตายာပြီးပြည့်စုံတဲ့မိသားစုကြီးတစ်ခုဖြစ်သွားပါပဲကိုစုကလည်းလူကြီးဖြစ်ပြီးစိတ်ကူးရင်နေပြန်ပြီတကူကလေငယ်ငယ်လေးတည်းကခေယာမှာနေလာတာဆိုတော့တကူရဲ့တကယ်ဘဝလို့မသိဘူးဟိုခေယာမရောက်ခင်ကလေတကူရဲ့ပြီးပါရင်လည်းဘာလို့လဲကိုစိုးတည်တာအဲ့တော့ကိုစိုးလည်းပဲတည်မလဲကိုစိုးကခေဟာဝင်ထွက်သွားလာနေတဲ့အချိန်ဟာဟိုလူပြိုပွားကိုရွယ်ကလေးသက်သာပဲရှိသေးတာအဲ့ခေယာကလေးတွေကိုစိုးကလာထိန်ပေးနေတာလေအခုလေဒီကလေးကိုစက်ပြီးထိန်ပေးမှာကိုစိုးပါရနန်စားရအောင်ကျမလူလို့နေရမယ်အဲ့အကြောင်းနေပြောကြနေတာကျေစင်မေတကူကကိုကိုဆိုးတို့ဖေဖေလူငွေထောက်ပံ့ပေးနေတဲ့မိဘမဲ့ခင်ရမှာခြေပြင်းကြရလေကိုကိုဆိုးတို့နဲ့ဟိုးငငယ်လေးတွေကမောင်နှမတွေလုံရှင်းနေကြကြတာမတွေ့ရတော့ချာသွားပြီခုမှပြန်ဆောင်ကြတာပြီးတော့ကျေစင်နဲ့ပတ်သက်ပြီးတော့လည်းပြောရရှိတယ်။ကျေစင်မမီးတော်တင်စာလင်းကမိတကူးစီကိုဖုန်းဆက်ပြီးတော့တကူးရဲ့လက်ကအမာရွလေးကိုငငယ်တော့အပူလောင်နဲ့တန်ရလားဆိုပြီးတော့ဖုန်းဆက်ပြီးမေးတယ်။နောက်ပြီးတော့အဲ့အမာရွလေးနဲ့ပတ်သက်ပြီးတော့သူကိုယ်တိုင်ငငယ်လေးတွေပြုစုပေးခဲ့ရတယ်လို့သူစိတ်ထဲမှာခံစားနေရတယ်လို့ပြောတယ်။တကယ်လို့တကူးသာတော်တင်စာလင်းရဲ့ပျောက်ဆုံးနေတဲ့သမီးအရှင်လေးဖြစ်ခဲ့။ဟာ။ခြေစင်နဲ့တကူဟာညီမကြီးဖြစ်နေပြီပေါ့။ဟင်း။ညီမ။ထူတော့ထူကြနေသီလား။ဟိုတနေ့ကလေမမတို့ဆိုင်ရပြလိုက်တဲ့ပစ္စည်းရေချန်ခဲ့တော့လေ။ညီမလေးမမတို့အိမ်လာပို့တော့လေ။အဲ့ဒီအိမ်ကိုရောက်သွားတော့တကူငငယ်ရကျင်နေခဲ့တဲ့ပေါင်ဝင်းချုံရောက်သွားသလိုပဲတကူခံစားရတယ်ဒီလားပြီးတော့လေမမကိုစမြင်ကလေးကလည်းတကူရဲ့အမအရင်တယောက်လိုစိတ်ထဲမှာခံစားရတာအော်ဟုတ်မမရဲ့အမေကလေငငယ်တော့ကသမီးလေးရောက်သွားတယ်ဆိုတာဟုတ်လားမမအော်မဟုတ်ပါဘူးဟုတ်ဘယ်ကျဲဆင်းမှာလဲလေညီမမရှိဘူးကျဲဆင်းကတူးသီးသောသမီးပါအမေကလေစိတ်ဝင်နာတယ်ဆိုတော့အဲ့လိုပဲသူတရားလျှောက်ပြောနေတာအပြင်နဲ့မိနေကလည်းအဲ့ကိစ္စနဲ့ပတ်သက်ပြီးခဏခဏရင်ဖြစ်နေရတယ်။ဟုတ်ကိုဆိုးရောတကူရောအမေကြောင့်စိတ်နှုံးချင်မဖြစ်စေချင်ဘူး။ဟုတ်ကိုဆိုးကိုဆိုးနဲ့ဂျေဂျေနဲ့လက်ထပ်ဖို့ကိစ္စအောင်လေအဖေကစကားနည်းနည်းလောက်ပြောချင်တယ်တဲ့။အာကိုဆိုးအားလို့ရှိရင်ဒီမှလှည့်လာပါဦး။အော်တကူကိုဆိုးနဲ့မမနဲ့ကမကြခင်လက်ထပ်တော့ပါလေ။ဟုတ်ကဲ့မမမနဲ့ကိုစိုးနဲ့ကနေနဲ့လာရှင်နဲ့များလို့အရင်လိုက်ဖတ်ပါတယ်။အော်တကူလေးဆိုင်မှာအလုပ်လေးရှိလို့ခွင့်ပြုပါအောင်နောတတိုင်းပြည်လုံးကအနီးကပ်မြင်ဘူးချင်လို့တိုးခွေပြီးကြည်ရတဲ့ရွှေမင်းသမီးကြီးထီယတာတီးဆိုတဲ့ဗာမုတ်တဲ့ပါမွားလေးရှိရောက်လာကျေးဇူးတက်တတိငါချင်းမရှိဘူးနေပါပြည့်ချင်တာပြောဖာပြည့်ချင်ရမှာလေငါငယ်ငယ်တုန်းကမိဘမဲ့ခေရမှာငါ့ကိုမွေးစားဖို့လာတဲ့တထေးကြီးညင်ဝင်နှောက်ရှက်လိုက်လို့ညင်ကိုမွေးစားသွားတာလက်တွေ့နေဟယ်လိုနေဒီဝါဥရောက်နိုင်ငံရောမင်းသမီးကြီးဖြစ်နေတာအားကြောင့်လည်းမြို့မှာဆန်လာလို့လာတွေ့ရတယ်မိဘခက်ခဲရှိတယ်ပြောလောကကြီးမှာလူတိုင်းမှာအခက်ခဲနေကြီးပဲအဲ့ဒါကိုနင်သိဖို့လိုတယ်
သိရှော့ဒီငါဘယ်တော့မှနှောင့်ချက်မလို့နိုင်ငံကျော်ရွှေမင်းသမီးကြီးရဲ့ပြည်ရင်ရတာပဲလားနေတယ်သိန်းနိုင်ငါလိုချင်တယ်ဒါဒီလူဘာမဝါနဲ့ငါလူဘာဝါတာတထေးရဲ့သမီးအရင်ကိုနင်းအပြောက်ဖြောက်လိုက်တာငါသိအဲ့နေရာကိုနင်းဝင်လူပြီးနင်းသမီးအရင်လောက်တာလဲငါသိတယ်ဒါဒီနင်းမဟုတ်တဲ့နေရာရှောက်မပြောနဲ့နော်ပြောမှာဂျန်နဲ့တိုင်လိုက်စဉ်းစားဘူးနင်းမျက်လုံးနေနင်းမျက်နာတွေကဝန်ခံနေတယ်ဒါဒီနင်းကမလုပ်ရောပြမှတ်နေလားနင်းကဂျန်နဲ့တိုင်နော်ဟာဝတ်သားနဲ့ချင်အောင်လဲရင်လဲဟဲ့နေုံငါနင်းကိုပြောစရာရှိတယ်နင်းငယ်ငယ်တုန်းကဘတ်စကားဂိတ်မှာနင်းညီမလေးကိုခေါ်ဝါပြီးအစဖြောက်လိုက်တဲ့ကိစ္စဟာသိတယ်အဲ့ဒီကိစ္စကိုငါအခုဂျာနယ်ထဲမှာဖြွာလိုက်ရင်နင်းနိုင်ငံကျော်မင်းသမီးဘာဖြစ်သွားမှန်းထင်တယ်ဟမ်တတိနင်းရောက်လာလိုက်လားအခုသူ့အမေဒေါ်တင်စာလင်းရသူ့သမီးလေးကိုလိုက်ရှာနေတယ်ခါပဲရှာနေအဲ့ဒီခါကျရင်တော့ကြေးကြီးသွားပြီနော်ငါလိုချင်တဲ့ငွေနင်ပေးဖို့ဆင်းနေပြီလားဟာကူကြွားတဲ့လူတယောက်ကမပြီးသွားတယ်ဘာလို့လာပေးวะညီမလေးနဲ့ဂေဟာမှာတဲ့ငငယ်ရမောင်မောင်နေတဲ့တငယ်ချင်းနဲ့ပုံစံရတဲ့နဲ့ကြီးကန်ကြမယ
အညီမောင်နင်းစက်တယ်မလို့တော့အညီမောင်မလိုက်သွားပြီသွားတတ်မယ်ဟာစပြီနင်းရဲနင်းမစိုက်ဘူးလေဟာလေလောက်ရဲစပြီနင်းတော့ချဲလာမယ်ကိစ္စဟာပြောလေသွားရောဟာတွေ့ကျင်နေဆိုပြီးအန်နီရှာနေတယ်အန်နီရဲ့သမီးအရင်တော်လာတယ်ဒါမေတကူဟုတ်တယ်အန်နီမေတကူကအန်နီကိုယ်တိုင်မွေးခဲ့တဲ့အန်နီရဲ့သမီးအရင်တော်လာလဲမှာပဲသူကအန်နီသမီးဆိုရင်ဆန်မနေလို့ပဲရောက်နေရလဲမီးဟိုမမအငယ်တော့သူဆွဲချိုးလေးတို့ကျင်လို့ရှိရင်သူနဲ့အတူရှောက်လေဟာပဲဆိုလို့တပီးကိုမမလူများရဲ့ပတ်ကမှတ်တာကိုခေါ်လာတယ်မိမိအရာပြီးတော့မမတမီးကိုအိမ်မှာတယောက်နဲ့ထားခဲ့တယ်မမပြန်ရောက်မလာတော့ဟုတ်ဒါဆိုရင်မင်းအမသမီးဆိုရင်မင်းကိုမင်းအမေကငငယ်တော့ဘာလို့ဝယ်ပေးဘူးလဲမမေကသမီးကိုငငယ်တော့အယုတ်တည်းအများကြီးဝယ်ပေးရဲ့လေပြီးတော့လေသမီးကိုအဝါရောင်ခါဝင်လေးဝယ်ပေးပြီးငါသမီးလေးကလှလိုက်တာမင်းမလေးနဲ့တူရဲ့လို့မမေပြောခဲ့ရဲ့လေဒါဆိုရင်သမီးအမေဟာသမီးကိုငငယ်တော့ကသမီးရငန်းနာမယ်ဘယ်လိုခေါ်ရလဲသမီးမမီလာရင်ပြပြာသမီးကိုတော်လာလာမင်းလေးတော်လာလာမင်းလေးဆိုပြီးသမီးကြွေးနေခေါ်ရလေမမေသမီးမေကိုတော့ဒါကျမသမီးလေးတော်လာလေဟုတ်တယ်သမီးလေးမေကျေစင်လေ
你呀，多多秀嘛了呗。你呀，没么嘞，没么秀呗。我都没留地约要得起。你呀，对你爸也咋的，都没跑过他了。哼，多多个学那么嘞，搞结婚来了。爸嘞，你呀，我都也都屋里头都没骗嘞。阿妹的阿老阿伯死去了，你阿苦了，你都没跑过他了嘛啦？啊？学那么嘞，秀嘛？你呀，我都没骗你嘛，太耽误。对，你念叨，你来不念经吗？对，来不对劲了。爸，你，都没骂给我。我以前我妈给我的，他们给给我，我身上不是的么的，你妈来把我奶子给的，他们叫完你妈来叫多给啊，没得给我对的钱吗？你妈来多少来多少，他们等你要死给吧，咱们没。怎么不表开呀？那没见过的，怎么这么多钱呗？啊，别的没有，怎么不快来？那咱们表开了，你把礼物来不吃了不好吧？怎么呀？别别那没没，怎么那么撇太多吧？没见过呢。你妈嘞，我都没想不能给你。都没妈给嘞，妈一顿，别别那么没有，都没个好一招牌给我。不要哭了，陆静武，你面罗那么静静武，哇！妈妈，大明，多少码子？这又大妈妈，妹妹都来帮忙不着。妹，大明找妈妈来没？妈好快来办了。妈妈嘞，大明阿妈也好扶手了没？大明妈妈好吃的没？阿姑嘞，妈妈都等了也没？妹妹来才有阿克来嘞。大明啊，妹妹没来，大明洗澡，妹妹。妈妈被人打被洗了啦，妈妈我过来帮侬，别闹。好吧，阿妮，最近呢呀，多少年了，都得过几米，旅游嘛，打地了的呀，改天改了吧。都你妈来了，都得给吃饱嘞。爹妈耶，没得米吃呀，没有路就从过来的过，平时比来他妈乖，阿家大人少来帮侬。没一批钱做完嘞，表兄前面嘞没打住把里边毛拉垮耶，我这不拿得上喏，谁的小来吧，小来吧喏，我妈我不来吧，我没，我。你慢不多啊，喏。多，没那么多。妹妹，都没有困到这子，妹妹有你表点些的，表你的妹。你看人家了，我所以现在嘛是啊，他们好棒的。嗯。都我们眼里的虽然伢嘞，你把妹给啊，我讲妈说的讲。
ทำอะไรอ่ะไม่รู้นี่แหละเขาเรียนอยู่มาเลยแบบว่าไม่